မင်္ဂလာပါရှင် Go City တစီမျိုးတော် Channel ကနေကြိုဆိုလိုက်ပါတယ်ဒီ Channel ကနေပရိသတ်များအွတ်၆ချားဝင်ရပရာလောကဇလန်းကောင်းမျိုးတင်ဆက်ပေးနေပါဗာဒီနေ့မှတော့ဆိုင်းစီယာမြူကိုအလင်္ကာရဲ့တစ္ဆာမဲသူတို့သွားတော်လန်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးတော့မှာပါဟုတ်ကဲ့ဇလန်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ Channel ကို Like and Subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ် Subscribe လေးပေးနှက်ကခေါင်းလောင်းလေးပါနှိပ်ပေးကြပါဦးနော်ကျေးဇူးတင်ပါတယ်ရှင်ဇလန်းလေးစတင်လိုက်ပါတော့မယ်ရှင် မြင့်မြင့်သမ ्या ကစိမ်းလန်းတဲ့တစ်တော်တောင်ကုန်းများနဲ့စိမ်းစိုအောင်ပိုင်းလေးရရှိနေပြီးတော့လက်ဆက်ရှင်းတဲ့လေးနုအီးတွေကပါတဒုံတုံတိုက်ခတ်နေတော့ရန်ကုန်သားဖြစ်တဲ့အကျော်စင်တယောက်တောင်ကုန်းထိပ်တစ်ခုကနေအဲ့ဒီမြင့်ကွင်းမျိုးကိုကြည့်ပြီးတော့သဘောအကြ ాయి ကြာနေတော်တယ်။မြို့ပြရဲ့ရှုပ်ထွေးရဲ့လူနေမှုများကြားကနေခဏတာခွဲထွက်ပြီးတော့အခုလိုတောတောင်သဘာဝပတ်ဝန်းကျင်ကိုရောက်လာတဲ့သူ့အဖို့စိတ်ကြည်နူးတာယာမိတာတော့အမှန်ပဲ။နေရာကအရှမ်းပြင်းတဲ့အတွင်းကကြေးလက်ဒေသတစ်ခုရဲ့အစိပ်ပိုင်းနေမည်တစ်ခုဖြစ်တယ်။ ဟ ah, ားလှလိုက်တဲ့မြင်ကွင်းရှုခင်းကြီးကွာစိုင်းတော့ငါမင်းနဲ့လိုက်လာတာတန်သွားပြီကွာအေးပါမင်းငါနဲ့လိုက်လာတာပျော်ရယ်စလို့ငါဝမ်းသာပါတယ်မင်းငါတို့စီပျော်သလောက်နေပေါ့ကွာအေးတကယ်ချင်းငါလဲရံကောင်မလောက်စရာအလုံးမရှိသေးတော့မင်းတို့စီနေပြုံးမယ်ထင်တယ်မင်းသဘောပါပဲကြောစင်ရေငါတို့တော့မှမင်းတို့မျိုးပါလို့မဟုတ်ဘူးလေလူတယောက်တည်းဘာမှအပန်းမကြီးဘူးမင်းပျော်သလောက်နေရဲ တကယ်ကကြော်စင်းနဲ့ဆိုင်းနှောင်ကရန်ကုန်မှာကြောင်းတက်ရည်နဲ့ခင်မင်ကြသူတွေဖြစ်ပြီးတော့ဆိုင်းနှောင်ကရှမ်းပြည်တွင်ကသူရကိုအလဲပြန်ခရီးမှာတငယ်ချင်းဖြစ်သူကြော်စင်းဦးမှာအလဲပက်ခေါ်ခဲ့ခြင်းဖြစ်တယ်။ကြော်စင်းကပကြီးစရာဖြစ်ဖို့အတွက်ကြိုးစားနေသူတယောက်ဖြစ်လို့အခုလိုလှပတဲ့ရှုမျိုးကင်းတွေကိုသဘောကျကြီးကြာနေတယ်။ ကျော်စင်ကဆိုင်းနှောင်တို့ရွာအနီးဝင်းကျင်ကိုရောက်ဆတည့်ရနှစ်ရကတော့ဆိုင်းနှောင်ကလိုက်ပြပြီမဲ့လေဆိုင်းနှောင်ကမိဘအလုတ်တွေကိုကုဝီလုတ်ကင်ပေးရတာကြောင့်အားနာပြီးတော့ဆိုင်းနှောင်ကိုခေါ်မလို့တော့ပဲနဲ့နောက်ရက်တွေမှာတယောက်ထဲပကြီဆွဲဖို့ပစ္စည်းတွေကိုယူပြီးတော့ရွာနဲ့ခက်လန်းလန်းမှာရှိတဲ့စံចောင်းလေးမြန်ရင်လွင်ပြင်ပေါ်မှာလှပ်ပါတဲ့ရှုမြော်ကင်းအလှတွေကိုခန်းစားပြီးတော့ပကြီရေးဆွဲနေတတ်တယ်။ဒီနေ့အတွက်လဲကျော်စင်တယောက်သူပကြီဆွဲရမှာလူအပ်တဲ့အသုံးဆောင်တွေကိုတဲပို့ရင်သူခတိုင်းလာနေကြစံចောင်းလေးလေးကိုရောက်လာခဲ့တယ် ရဲရဲလွင်ပြင်လေးကိုရောက်ဖို့စံကြောင်လေးပြရနဲ့လျှောက်လာတဲ့အချိန်လာပါတဲ့မြင့်ကွင်းကြောင့်ကြိုစင်တယောက်အသက်ရှူမှားမိမတတ်ရက်တက်ပြီးတော့ငေးမောကြည့်လိုက်မိတယ်။အတန်ငယ်မျှခြေဝင်ပြီးတော့ရေသိမ့်မက်တဲ့အောက်ကနေကြောက်စင်ကဲလေးတွေကိုလှမ်းမြင်နေရတဲ့အသည့်ကြည်စိမ့်နေတဲ့ရေပြင်ပေါ်မှာတောပန်းဆောင်စုံလေးတွေကစီးမျောလျက်ရှိနေကြပြီးတော့မြင်ရတာရင်ခုန်တိတ်မှုတွေကောင်းလွန်းတဲ့အတွက်ကြိုစင်တယောက်ရက်တက်ငေးမောခြင်းဖြစ်တယ်။ကြိုစင်ကကြိတ်ကောင်းကောင်းနဲ့ရက်တက်ငေးမောနေရဲ့အချိန်မှာ လေနေရာမှာတင့်ရွက်ခက်ကြီးကြီးတခုကိုလေပုံစံပြုတ်လုပြီးတော့တိုးပန်းဆောင်ဆောင်တွေနဲ့အလှဆင်ထားတဲ့ပန်းလီလီတစ်စီကစန်းကြောင်းလေးအတိုင်းမျောပါလာတာကိုတွေ့လိုက်ရတယ်။အစပထမအကြောစင့်စေးအတွင်စန်းကြောင်းအတိုင်းသဘာဝအလျောက်ကြွေကြမျောပါနေခြင်းဖြစ်တယ်လို့ထင်နေမိတယ်။ဒါပေမဲ့လေသူထင်မြင်ယူဆသလိုမဟုတ်ဘဲနဲ့တစုံတစ်ယောက်ကပန်းတွေကိုစန်းကြောင်းတနေရာကနေမျောနေခြင်းဖြစ်မှန်းကြောစင့်အခုမှသိလိုက်ရတယ်။အခုလိုမျိုးစိတ်ကူးယဉ်ဆန်းဆန်းလှပတဲ့အတွေ့ပိုင်ရှင်ကဘယ်သူလဲဆိုတာကိုကြောစင့်သိလိုလာတယ်။ အဲ့ဒီအတွက်မျက really, ်ရိ Mother, ုင so no ် way, းလွင်ပြင်းကိုမတက်သေးရဲနဲ့ပန်းများမျိုးလာရစံကြောင်လေးအပေါ်ပိုင်းဆီကိုတက်လာခဲ့တော့တယ်။ဟာလှလိုက်တာ။ကျိုစင်တယောက်ရင်ခုန်သံတွေပြောင်းဆန်ပြီးတော့မမြင်နိုင်တဲ့ခန်းစားမှုတစ်ခုကသူ့ရဲ့နှလုံးသားပေါ်ဖြတ်ပြေးသွားသလိုခံစားလိုက်မိတယ်။သူ့ရဲ့အသွေးအာယုံခန်းစားမှုကတခြားဘယ်အရာကမှတွေးတွောနိုင်စွမ်းမရှိတော့ဘဲနဲ့သူ့ရှိရာမြင်ကွင်းပြောက်ွယ်သွားတော့မယ့်အလားတမိတမောငေးကြည့်နေမိတယ်။ကျိုစင်အန်အုံးမှင်တက်စွာငေးကြည့်နေရတဲ့မြင်ကွင်းက မင်妹妹းမြပြူလေးတယောက်ကစံကြ忙忙里里ောင်းလေးကြောက်တုံးပေါ်မှာထိုင်နေပြီးတော့သူမရဲ့ခြေနောက်တွေကိုရေထဲမှာချထားပြီးတော့ပြီးမှာပန်းကြီးတစ်ချင်းချပြီးပန်းတွေကိုရေမျောနေခြင်းဖြစ်တယ်။ဖြူဝင်းတဲ့အသားရည်တဏခါရောင်ရှိတဲ့ရိုးရော်ဝဲစုံလေးနဲ့လိုက်ဖက်တင့်တယ်နေပြီးတော့မျက်နှာလေးကရှင်းသန့်ကြည်လင်ပြီးပန်းမှုမှုလေးတွေကနှင်းစီအောင်တန်းနေတယ် ရှိလျားတဲ့ဆန်တွေပရုံးကီတအူကျိုးပေါ်မှာဖျန့်ချပြီးကောင်းပေါ်မှာတော့တောပန်းရောင်စုံနဲ့ပြုပ်လို့ထားတဲ့ပန်းခွေတခုကိုပန်းပြီးလှကျင်တိုင်းလှနေတော့တယ်တစ်ချက်တစ်ချက်ပန်းလေးတွေညှိုးနေရင်ဘောင်းသဘောချမ်းမှမသိသွားလေးတွေပေါအောင်ပြုံးတော့ခြုံမြနေတဲ့တက်တက်လေးတွေက"သူမရဲ့လှပမှုကိုထပ်ဆင့်အားပြေးလိုက်တယ်လို့ပဲ"ဟင်။"အိုး"ကျိုးစင်လက်တယောက်ငေးကောင်းကောင်းနဲ့ငေးနေတဲ့အချိန်မိမိတို့လေးကတစုံတယောက်စိုက်ကြည့်နေတယ်လို့ခံစားရလို့စိတ်မလုံစွာနဲ့မိမိဝယ်ရအောင်လှမ်းကြည့်လိုက်တော့ ငေးကြည့်နေတဲ့ကြော်စင်းကိုလှမ်းတွေ့သွားရင်တပြောက်တည်းရှိနေတယ်လို့ထင်မှတ်ပြီးစိတ်လွတ်လွတ်ရှိနေတဲ့သူမလူစင်းတယောက်ကိုတွေ့တဲ့အခါရှက်လက်တကြားနဲ့အဲဒီနေရာကနေထပြီးတော့တိုးဆက်အတွင်ဝင်းပြေးသွားတယ်ကြော်စင်းကမိမပြူလေးတိုးဆက်ထဲဝင်ပြီးသူ့မြင့်ကွင်းရှေ့ကနေပျောက်ကွယ်သွားတော့မှဟင်းခနဲတက်ပြင်းတစ်ချက်ကိုချလိုက်တော့တယ်မိမပြူလေးရဲ့အလှတရားမှာနှိမျိုးပျော်ဝင်နေပြီးတော့မိမပြူလေးသူ့ရှိမြင့်ကွင်းကနေပျောက်ကွယ်သွားချိန်မှာသူ့ရင်ထဲမှာဟာခနဲကျဉ်နေရစ်ပြီးတော့ စိစ်အတွင်တခုခုလိုအပ်နေတယ်လို့ခန်းစားလိုက်ရတယ်။အဲ့ဒီကကြောစင်တရာပကြီးဆွဲဖို့အာယုံစူးဆိုင်လို့မရတော့ဘူး။သူ့အတွေးအာယုံတခုလုံးကမိမပြိုလေးသာဝင်ရောက်နေရယူထားတယ်။ပကြီးဆွဲဖို့ပတ်ဝန်းကျင်အလှတွေကအခုကြောစင်ကောင်းနေမှာဘာမှမရှိတော့ဘူး။အဲ့ဒီအတွက်အိမ်ပြန်ဖို့ဆုံးဖြတ်လိုက်ရင်အိမ်ရောက်တော့မှစိုင်းနှောင်ထံအမျိုးသမီးလေးအကြောင်းမေးမြန်းဖို့တွေးထားလိုက်တယ်။ဒါကကြောစင်ပြန်ရောက်ပြီလား။ဟုတ်ကဲ့တော့ဒီနေ့ပကြီးဆွဲခြင်းစိတ်သိမ့်မရှိလို့စိုးပြန်ခဲ့ရတယ်။ သားတငယ်ချင်းစိုင်းအောင်အေးတကြီ प प းလောက်ကိစ္စပြောလို့အတော်မျိုးခဏလှစ်ထားတယ်။ကြံမာလာတော်အများဆုံးတပတ်ပါပဲကွယ်။ဘာလဲသားမရှိလို့နေရတာအားနာလို့လား။ဘာမှအားမနာနဲ့အတော်တို့ကအားနာစရာမလိုဘူးနော်။မိသားစုလို့သဘောထားတာ။ဟုတ်ကဲ့ကျေးဇူးပါပဲအတော်။ကြိုးစင်ကသူတွေးခရရတဲ့ကောင်းပါလေးအကြောင်းကိုစိုင်းအောင်ကိုမေးကြည့်ဖို့စိတ်ကူးစဉ်းစားထားပေမဲ့စိုင်းအောင်မရှိအောင်စိတ်ပြက်သွားမိတယ်။ တခြားသူကိုမေးဖို့ကလေ၊သူမအတိကြွမ်းမရှိတော့ဆိုင်းနှောင်ရဲ့အမိကိုမေးဖို့ကြရတော့လေလူကြီးမို့အားနာနေမိတယ်။အဲဒါကြောင့်ဆိုင်းနှောင်မျိုးကပြန်လာမှမေးဖို့ဆုံးဖြတ်ထားလိုက်တော့တယ်။တလောကလုံးတိတ်ဆိတ်ပြီးတော့တရွာလုံးအိမ်မောကြနေတဲ့ညနေတစ်ကောင်းချိန်မှာအိမ်မပျိုသူတင်းရောက်တော်ရှိနေတယ်။ "तू ကကြောစင်းမေ။အိတ်ဆက်ဖုညလုံးမိတ်လိုက်တိုင်းသူမရဲ့ချစ်စပွဲအပြစ်ကင်းထားတဲ့မျက်နှာလေးကသူ့ရဲ့အာယုံမှာကွက်ကွက်ကွင်းကွင်းမြင်ရောင်ပြီးဘလို့မအဲ့လိုမရတော့" ကျောဆင်းရအခုလိုခန်းဆားမှုမျိုးအသက်၂၀ကျော်တဲ့အချိန်တည်းကမှမကန်းဆားဘူးရည်စားထားခဲ့ပြီးမလဲအခုလိုဆွဲလန်းယူသူမှုမျိုးသူ့အနေနဲ့တခါမှမဖြစ်ဘူးအော်ခတ်လိုက်တာမင်းကလေးတီးတွန်းရေရွတန်တူတူကျောဆင်းကြီးလိုက်ရင်အဲ့ညာထက်မှဘဲညာလူးလိရင်နဲ့တညာကိုဂုံလွန်ရတော့တယ်နောက်တနည်းနှီးလေကင်းမှာတော့ခါတိုင်းလိုပဲကျောဆင်းတယောက်စန်းချောင်းလေးစီကိုရှောင်းလာခဲ့တယ်ရောက်ရောက်ချင်းမှပဲသူပထမဆုံးရှာဖွေမိတာကမနေ့ကမင်းမပြုံးလေးရှိတဲ့နေရာလေးကိုသွားကြည့်မိတယ် မိမပြိုလီယာအဲ့ဒီနေရာမှာရှိမနေဘူးမိမပြိုလီ ਨੇ နောက်တစ်ကြိမ်ပြန်တွေးဖို့အားခဲထားတဲ့ကြော်စွာမျောလင့်ကျတွေရတော့လီလာနှင်းလိုပျောက်ကွယ်တော့တယ်ခံစားမှုနဲ့အဲ့ဒီနေရာမှာအတန်ကြာတွေးနေရင်းကနေကြော်စင်စိတ်ကူးတစ်ခုရလာတယ်အဲအကြောင်းအဲ့ဒီစိတ်ကူးကိုအကောင်အထည်ဖော်ဖို့သူလုပ်ငန်းစလိုက်တော့တယ်ပ ཅ ီဆွဲဖို့စီးရီအစင်းသေးဖြစ်နေတဲ့အချိန်မှာကြော်စင်ပ ཅ ီရုပ်ပုံတစ်ခုကိုစတင်ဖို့ခဲတောင်ချစ်လိုက်တယ် โจเซนတယောက်ပဝင်းကြီးကိုမေးရော်ပြီးတော့သူ့ရဲ့ပ ਜੀ ဆွဲချင်းလုပ်ငန်းကိုအာရုံစူးစိုက်နေရတယ်။ညနေဆောင်ရောက်မှတော့ပ ਜੀ ကအကျဉ်းပြင်းအနေနဲ့ရှုံလုံးပေါ်လာခဲ့တယ်။အချိန်လဲလင်းနေပြီးမှโโจเซนပ ਜੀ ဆွဲတာကိုလက်ဆတ်သက်ပြီးတော့ပြောင်းမှုပစ္စည်းတွေကိုတင်လိုက်တဲ့အချိန်မှာအဲ့ဒီချိန်မှာပဲတစ်ကိုင်းချောက်ကျိုးတဲ့အတန်တက်တဲ့ကြားလိုက်ရတော့လှည့်ကြည့်မိလိုက်တော့ဟာဟေ့ခဏခဏโโจเซนတစ်ကိုင်းချောက်ကျူးတဲ့အတန်ကြားရဘက်ကိုလှည့်ကြည့်လိုက်တော့လှစ်ခနေစန်းချောင်းတစ်ဖက်တိုးဆက်ကနေထွက်ပြေးသွားတဲ့လူရိပ်တခုကိုလှမ်းတွေ့လိုက်တယ် အဲဒီလူရဲကမင်းရသူတွေ့ခဲ့တဲ့မင်းမပြိုလေးမှကျော်စင်တန်းတိလိုက်တယ်။အဲဒါကြောင့်မင်းမပြိုလေးကိုလှမ်းခေါ်ရင်မင်းမပြိုလေးဝင်သွားတဲ့တောဆက်စီကိုပြေးလိုက်သွားခဲ့တယ်။မင်းမပြိုလေးဝင်သွားတဲ့တောရဲကိုဝင်လိုက်ရင်ကျော်စင်ကမင်းမပြိုလေးကိုဟူးတီတီလိုက်ရှာမိတယ်။အဲဒီတစ်တော်အတွင်မှတစ်ပင်တွေကြောင့်အနှင်းငယ်မှောင်နေပြီးတော့ထူးဆန်းစွာတစ်ကိုယ်လုံးကြက်သေးငွှင်းညများထနေတော်တယ်။ကျော်စွာတယောက်မင်းမပြိုလေးကိုတစ်တော်အတွင်ဟိုတီလိုက်ရှာရင်အချိတ်အနှင်းငယ်ကြတော့လက်လျှော့ပြီးတော့အဲဒီတောကကနေထွက်ခွာဖို့အလုံမှာ တိရွဲ့၆တီကိုနင်းရှောက်လာတဲ့ခြေတံတစ်ခုကိုသူ့ရဲ့နောက်ကျောဘက်စီကနေကြားလိုက်ရရေးအဲဒီခြေတံကြောင့်ကြောဆင်းနောက်ကိုကျောမလုံစွာနဲ့လှည့်ကြည့်လိုက်တော့ဘာတူလဲကြောင်ရုံထိတ်လန့်စေတဲ့စကားတော်မှာမပြီးမသားဖြစ်သွားတော့တယ်အရက်ခုနှစ်ပေခန့်အမြင့်ရှိပြီးတော့တံမထွားတိုင်ပြီးဒီကုလုံးအမွှေးအမြင့်နေထူရွှက်စွာပေါရောက်နေတဲ့လူလားလူဝင်လားခွဲခြားဖို့ခက်ခဲလာတဲ့တတော်ဝိုင်းတစ်ကောင်ကတိရွဲ့၆တီကိုနင်းပြက်ပြီးတော့ရှောက်လာနေတာကိုတွေ့လိုက်တယ်ပုံစံကကြောဆင်းကိုရံပြုတ်မဲ့အသွင်ရှိတာကြောင့် ကျိုစင်နောက်ကိုလှည့်ပြီးတချိုးရေပြေးတော့တယ်ကျိုစင်ကအာတုံခွန်ဆိုင်ပြေးနေပြီမဲအဲဒီနေရာကနေတလက်မမမရှိဘူးကျိုစင်ကိုနောက်ကတရောအရက်ကျိုင်းရနေမှပြီးတော့မြောက်ထားတာကြောင့်သူရဲ့ခြေထောက်နှစ်ချောင်းကလေးပေါ်မှာရက်ကန်ရက်ကန်ဖြစ်နေတော့တယ်အာကျိုစင်ရဲ့ကြောက်လန့်တကြားအသင်ကုန်ချစ်အော်လိုက်တဲ့အသံကတတော်လုံးပဲ့တင်ထပ်ပြီးထွက်ပေါ်လာတော့တယ်ကျိုစင်တယောက်ကြောက်လန့်တကြားအော်ဟစ်ပြီးနောက်ကိုတချက်လှည့်ကြည့်လိုက်တော့ပုံလိုတော်ထိတ်လန့်သွားတော့တယ် သူကနောက်ကနေကျိုင်းတစ်ဖက်ကိုကင်မြောက်ထားတဲ့အဲ့ဒီကြောက်စီကအကောင်ကြီးကကြော်စင်ရှိရာနေရာနဲ့အတော်၂၀ခန်းအကွာဝေးမှာရှိနေပြီးတော့တလမ်းမှာတူထိုင်ရွှေ့မလာပဲနဲ့လက်ကြီးတစ်ဖက်ကသာရှည်ထွက်လာပြီးကြော်စင်ရဲ့ကျိုင်းကိုကင်မှတ်ထားခြင်းဖြစ်တယ်အဲ့ဒီအချိန်မှာငရက်တူကိုနေရာကိုသွားတော့ကြော်စင်တယောက်ကြောက်လန့်တကြားယုံကန်အော်ဟစ်နေတဲ့အချိန်မှာတတောအုပ်စီကနီးတင်းမှပြက်သားတဲ့စကားတန်ထွက်ပေါ်လာတယ်အဲ့ဒီစကားတန်အဆုံးမှာတော့နောက်ကနေကြော်စင်ကျိုင်းကိုကင်မြောက်ထားတဲ့အကောင်ကြီးက ကြောဆင်းကိုလွတ်ချလိုက်တယ်။ကြောဆင်းကမြေပေါ်မှာခြိကားရလက်ကားရနဲ့ဘုံကနေပြုတ်ကျသွားတော့တယ်။ကိုဟန်ကျမထိန်နိုင်တာကြောင့်ဒီကုလုံး ਨਾਲ ကျင်းသွားပြီးတော့အတော်နဲ့ပြန်မထနိုင်ဘူး။ကြောဆင်းလူးလဲပြီးတော့ပဝင်းကျင်ကိုကြီးလိုက်ချိန်မှာတော့ပဝင်းကျင်တစ်ခုလုံးမှောင်နေပြီးတော့ဘာကမှတေးချတေးကွဲဆောင်မမြင်တော့ဘူး။နေဝင်သွားပြီဖြစ်တာကြောင့်ပဝင်းကျင်တစ်ခုလုံးအမှောင်ကြီးဆိုးပြီးတော့တစ်တော့အတွင်းဘာမှတေးကွင်းဆောင်မမြင်နိုင်တော့ခြင်းဖြစ်တယ်။သူ့ကိုကံ့မြောက်ခဲ့တဲ့တတော်ကြီးလည်းမျက်စီရောက်နေပြီလည်းမသိဘူး။ကြောဆင်းကြောက်လန့်စိတ်ကြောင့် သောချွေးပြည်နေတယ်။မောင်နဲ့မဲမဲသူတက္ကားမှမရောက်ဘူးတဲ့တစ်တော်အတွင်အပြန်လန့်ကပေးစီပေးဝဲမှာရှိနေတော့ကြော်စင်မမန်းဆာနိုင်အောင်ရှိနေတယ်။ကြော်စင်တယောက်အမောင်နဲ့မှာစန်းတဝါဝါနဲ့ရှိနေတဲ့ချင်းမိအိလင်းအောင်တစ်ခုကတစ်တော်အတွင်ကနီးသူ့ထံကိုရွေးရှားနေအောင်တွေးလိုက်တာကြောင့်ကြော်စင်တယောက်ကြောက်လန့်စိတ်အန်အော်ဆူဆဲလို့စိတ်နဲ့စိတ်ဝင်တစားရှိနေတဲ့ချင်းမိအိလင်းအောင်ကသူ့ထံကိုတပြေပြေနီးကပ်လာရင်သူနဲ့မနှီးမဝေးမှရှက်သွားတယ်။ရှင်ဘာတူလဲ။ဘာအတွက်ဒီလိုလားလဲ။ ကျွန်တော်ကျွန်တော်ဟင်မင်းကျွန်မမိတာပြီပါရှင်ပါလို့ဒီနေရာကိုလာရတာလေဒီနေရာကြောင့်မတည်ဘူးလားကြောစင်မြည်နေရတဲ့မိအလေးရောက်ကလက်ဆွဲမီးရင်တလုံးဖြစ်ပြီးတော့လက်ဆွဲမီးရင်ကို깟ပြီးကြောစင်ကိုအမိတ်တန်ဆက်ဆန်းမေးလိုက်သူကကြောစင်တွိတ်နေတဲ့စမ်းကြောင်အတွင်းပန်းမျောနေတဲ့မိန်းကလေးဖြစ်တယ်။ကြောစင်ကမထစ်မဲ့ဖဲနဲ့မိန်းကလေးကိုတွေးလိုက်ရတာကြောင့်အရောင်အရမ်းမှားမှဖြစ်ကုန်တော့တယ်မီးရင်အလေးရောက်ဟွားကျင်ကျင်နဲ့ ကျပွေးနှုငယ်ပြီးအနှင်းငယ်တော့တာဖြစ်နေရတဲ့တင်းမာနေတဲ့သူမမျက်နှာကိုကြည့်ရတာတမျိုးတစ်ပုံပင်ကြိတ်ကောင်းနေရလို့ကြောဆင်ထိန်လိုက်မိတယ်ဖြီလေရှင်ပါအတွက်ဒီကိုရောက်လာတာလေဟုတ်ဟုတ်ကျွန်တော်ဒီနေ့သားမဟုတ်ပါဘူးဧည့်တယ်ပါဒီနာတော့ဝိုက်ပကြီဆွဲဖို့ရှုကင်းကောင်းလို့ရောက်လာတာပါမိမိမျိုးလေးရဲ့တက်တဲ့အကြိမ်မြောက်မေးတဲ့အခါကျမှကြောဆင်တယောက်အနှင်းငယ်စိတ်တည်ငြိမ်သွားပြီဖြစ်တာကြောင့်မယုံမလုံပြန်ပြေးလိုက်တယ်ထင်းတော့ထင်းဒီနေ့သားဆိုရင်ဒီနေရာကိုလာရဲမှာမဟုတ်ဘူး ဟင်ဘာလို့လဲကဲရှင်းပြပါမို့လားကျမရွာကိုသွားမယ်လမ်းကိုလိုက်ပြပေးမယ်မိမပြိုလေးရဲ့ဇကာတွေကပဟေဠိဆန်လွန်းတာကြောင့်သိကျင်စိနဲ့မေးလာတဲ့ကြော်စင်အမေကိုမဖြေဘဲရှေ့ရည်နေလျှောက်သွားပြီးဖြစ်တာကြောင့်ကြော်စင်လည်းကမန်းကရမ်းနဲ့မိမပြိုလေးနောက်ကိုလိုက်ခဲတော့တယ်ကဲဒီနေရာကဆိုရင်ရှင်းရွာကိုပြန်တက်ပြီးမို့လားဟုတ်ကဲ့ကျေးဇူးပါဗျာဒါနဲ့တရားနေမယ်ဘလို့ခေါ်လဲမသိဘူးကျွန်တော်နေမယ့်ကြော်စင်မှာသူလာခဲ့တဲ့နေရာစန်းချောင်းကိုမိမပြိုလေးကလိုက်ပို့ပြီးတော့ ကြော်စင်းကိုကြောက်ခိုင်းပြီးတောဆက်ကိုဝင်ဖို့အလို့ကြော်စင်းကကျေးဇူးတင်စကားဆိုလိုက်ရင်နဲ့သူတီလိုတဲ့မိမပြိုလေးရဲ့နာမည်ကိုမေးလိုက်ခြင်းဖြစ်တယ်။တောဆက်ကိုရှောင်လန်းနေတဲ့မိမပြိုလေးကရှောင်လန်းနေရတာကလည်းခြိမ်းလန်းရက်သွားပြီးတော့နန်းကြံမုံမိမပြိုလေးက"သမားရဲ့နာမည်ကိုကြော်စင်းကိုလှည့်မကြည့်ဘဲနဲ့ဖြေရင်တော်တွင်းကိုမိရင်လေးကင်ပြီးတော့တူရွရွဝန်ရောက်ပြောက်ွယ်သွားတော့တယ်"ကြော်စင်းကတော့"သမားရဲ့နာမည်ကိုမိသွားပါစို့လို့"တပွားပွားရွ့ဆိုရင်မိမပြိုလေးမိရင်အလင်းရောက်ပြောက်တော့မှ သူပကြီးဆွဲတဲ့ပစ္စည်းတွေကိုရှာဖွေသိမ်းစီရင်ညအမောင် ਨੇ မှာရွာစီကိုမှန်းစာပြီးပြန်လာခဲ့တော့တယ်။တားရဲ့ဘဲရီလျှောက်သွားနေရလဲ။အတော်စိတ်ပူနေတာ။ခဏနေရွာအလူတွေနဲ့လာရှာမလို့။ဟိုအော်ကျွန်တော်ပကြီးဆွဲရဲနဲ့နည်းနည်းနောက်ကျသွားလို့အတော်ရ။တားကတော့ပြောဖို့မမိနေလို့။ရွာရဲ့အရှိဘကတိုးအုပ်ထဲကိုရောင်းလို့တော့မတော်ပြီစေနဲ့နော်။ဟင်?မဟုတ်လေအတော်။ကဲကဲရေမူးချိုးဓမိစားဖို့လောက်လာအောင်အေးလာပြီ။အတော်နောက်ဖေးမှာရင်းနွေးတဲထားတယ်။ဆက်ပြီးချိုးလိုက်။ ကျောဆင်းပြင်ရောက်တော့အချိန်အားညအတော်မှောင်နေပြီဖြစ်တာကြောင့်စိတ်မချစွာနဲ့စောင့်မျှော်နေတဲ့ဆိုင်းနှောင်းရဲ့အမီခြံဝတ်မှာထွက်မျောနေတာကိုတွေ့လိုက်ရတယ်။သူ့ကိုစိတ်မချစကားဆိုရင်အရှိဘက်တောအုပ်ကိုမသွားဖို့ထူးစန်းတဲ့စကားဆိုတယ်။ကျောဆင်းကတိနိုဆိုင်နဲ့ Meeting ပြန်မပြောလို့လာတော့ကြောင့်စကားလန်ချောင်းလွှဲလိုက်မှကျောဆင်းတိလိုက်တယ်။အဲ့ဒီအတွမ်းဆက်မမီတော့ပဲနဲ့ဒီအရက်ဒီတာကညရောက်တာနဲ့အေးနေပြီဖြစ်တာကြောင့်ရေနွေးနဲ့ရေဆက်ချိုးလိုက်ရင်ဆိုင်းနှောင်းမိခင်ပြင်ပြီးတဲ့ညစာကိုစားတော့ပြီးတော့ ညနေနေပြီဖြစ်တာကြောင့်သူအတွက်ပြင်ဆင်ပေးထားတဲ့အရာတွေကိုတန်းဝင်လာခဲ့တော့တယ်။အေးလူမပြောသေးပဲညနေရကြုံခဲ့ရတဲ့ကြောက်မက်ဖွယ်ထူးဆန်းတဲ့သရဝါကောင်ကြီးနဲ့တွေ့ဆုံမှုအတွက်ပြင်တွေးနေရင်ရင်တုံမပြေသေးသလိုနန်းချံမှုဆိုတဲ့မိမချောလေးကိုပြင်းပြစွာနဲ့သတိရနေမိတယ်။"သူမဒီဝအတူတယောက်လား။ဒါမှမဟုတ်တခြားရွာလား။သူမတော့လေးကိုဘာလို့ရှောက်နေရလဲ။အဲ့ဒီမိကုန်းနေတဲ့အတူ" ဆိုင်တော်အမေသူ့ကိုမျက်စိပြက်မျက်နှာပြက်နဲ့မတွားဖို့တားမြစ်ခဲ့တဲ့အရှိရဲ့တော်အုပ်ကသူကြောက်မက်ဖွယ်ရာအဖြစ်ပြက်နဲ့တူမိမချိုးလေးနန်းချံမုံကိုစုံခဲ့ရတဲ့တော်အုပ်ကိုပြောဆိုခြင်းလားကြိုစဉ်အတွက်စဉ်စားစီအများများပြနေတယ်ဘဖြစ်လို့အရှိရဲ့တော်အုပ်ကိုဆိုင်းတော်မေယာသူ့ကိုမတွားဖို့တားမြစ်တဲ့အကြောင်းကိုသူသိလို့ရတယ်အတွေးများစွာနဲ့စောစာတယောက်မနဲ့မိုးလင်းချိန်ရောက်မှအိပ်ပြောသွားတယ်နောက်တနေ့နေ့လယ်မှာလဲထုံးစံအတိုင်းပဲနန်းချံမုံလိုခေါ်တဲ့မိန်းကလေးနဲ့တွေ့ခြင်းလို့ကြိုစဉ်စန်းချောင်းလေးကိုရောက်လာခဲ့တယ် သူမကိုစမ်းတွေ့ခဲ့တဲ့နေရာလေးမှာတိတ်ဆိတ်ခြောက်ကက်ပြီးတော့ဘသူမှရှိမနေဘူး။ကြော်စင်တယောက်တပ်ပြင်းตาကြားလိုက်မီရတယ်။နန်းကြောင်မောင်ရောက်လို့ရောက်냐နဲ့အဲ့ဒီနေရာလေးမှာမနီးရရေးဆွဲခဲ့တဲ့မပီးသေးတဲ့ပျီကားကိုဆက်လက်ရေးဆွဲနေတယ်။နာယီတွေကတရွေ့ရွေ့ကုံဆုံးသွားသလိုကြော်စင်ပျီကားကိုလက်ဆတ်က်ရေးဆွဲနိုင်လိုက်ပြီးဖြစ်တယ်။ကြော်စင်ပျီကားကိုကြီးမွားနိုင်ဆောင်နဲ့တစိမ့်စိမ့်ကြည့်နေမီရတယ်။ပျီကားကမင်းမပြိုလေးတယောက်ကစမ်းချောင်းလေးပြီးကြောက်တုံးပေါ်ကနေရေတွေကိုချေးချထိုင်ပြီးတော့ တော်ပန်းဆောင်ဆောင်လေးကိုကညွခွေပြီးတော့ကောင်းမှပတ်စင်ထားပြီးလွတ်လက်ပေါ်သွားသရက်လေးပေါ်အောင်ပြုံးနေပြီးတော့တော်ပန်းလေးတွေကိုရေထဲကိုမျောလွင့်နေတဲ့ပုံလေးပဲဖြစ်တယ်။ပျီကားကရေမင်းမပြိုလေးကသူ့ရဲ့နှလုံးသားအိမ်မက်သခင်လေးနန်းကြောင်မုံပဲဖြစ်တယ်။ပျီကားကြောစင်းပေါ်ကအတွက်နောက်တစ်ချိန်ပြန်လှည့်ဆွဲဖို့မလွယ်ကူတော့တဲ့အကောင်ဆုံးသောပျီလေးရတခုဖြစ်နေပြီ။ပျီကားလှပပြီးတော့လက်ရမြောက်လာလို့နေ။ရှင်ရောက်လာပြန်ပြီလား။ဟင်နန်းကြောင်မုံ စိုးစင်းကပကြီကားကိုစိတ်ဝင်တစားကြည့်နေရကနေသူ့နောက်စီကနေစကားတန်ချလိုက်ရလို့ရုတ်တရက်လှည့်ကြည့်လိုက်တော့သူတွေ့ကျင်လုံးနဲ့နန်းကြမုံဖြစ်နေကြတော့ဝမ်းသာတော်မိတယ်။ရှင်းအတွက်အနေရရှိလို့သူခုပြောမယ်။ရှင်းမင်းရဝင်ခဲ့တဲ့တောအုပ်ကိုမဝင်ပါနဲ့။ကူမင်းနဲ့ခင်ပြရစီနန်းကြမုံ။ဟင်မခင်ပါနဲ့။ကျမနဲ့ခင်လို့ရှင်းအတွက်အကျိုးရှိလာမှာမဟုတ်ဘူး။စိုးချိုးတွေပဲရှားလိမ့်မယ်။ကျွန်တော်မကြောက်ဘူးနန်းကြမုံ။ကျွန်တော်ခင်ခွင့်ပေးပါဗျာ။ အရှိရဲ့မြင်နေရတဲ့တော့ဟုတ်တယ်။ရှင်မနေရလို့ဝင်မိมาဆိုလို့ကျမလာပြောတာဒီတခါဆိုရင်ကျမမကင်းနိုင်တော့ဘူးဒါဟုတ်တရီလာပေးတာပါ။နန်းจမ်မုံခဏရော့ဒါนั้นအတွက်ကျွန်တော်ရဲ့အမှတ်တရလက်ဆောင်ပါ။နန်းจမ်မုံပြောတဲ့စကားတွေကိုကြောစင်နားမလေဘူး။ तू ခင်မင်ခွင့်ကိုဘာကြောင့်ငြင်းဆိုးနေမန်း तू မသိဘူး။ तू သိတာတော့နန်းจမ်မုံကိုအချိန်တိုအတွင်းချစ်မိသွားခြင်းပဲဖြစ်တယ်။နန်းจမ်မုံကတော့ပြောလိုရာပြောပြီးထွက်သွားဖို့အလုပ် ကျောစင်ရသူ့လက်အတွင်းကနေပ ཅ ီကားကိုနန်းချံမုံထံကဲပေးလိုက်တယ်။နန်းချံမုံကဘာမှသိညာမသိနဲ့ပ ཅ ီကားကိုជីလိုက်ရင်"သမမပုံမှန်သိရတဲ့အခါ၊သမရဲ့မျက်နှာလေးကပျော်မျိုးရိပ်တို့ဖြက်ပြေးသွားတယ်"။ဒါပေမဲ့လေအဲ့ဒီပျော်ရွှင်မှုကိုကျောစင်မမြင်အောင်ပြန်ထိန်လိုက်ရင်"အကူပ ཅ ီကားလက်ဆောင်အတွက်နန်းကျေးစုတင်ပါတယ်"။"နန်းမာတာမမေ့ပါနဲ့အကူ။ရှေ့ရတော့ဟိုတဲကိုနောက်တစ်ခါဝင်မလာပါနဲ့"။"နန်းနန်းနဲ့နောက်တစ်ခါကျွန်တော်ပြန်ဆောင်ကျင်တယ်"။"နန်းအေးမနေရလား" ဟေကူနန်းအကူနဲ့တွေ့ဖို့မလွယ်တော့ဘူး။နောက်ပြီးနန်းဒီနီယောင်မလာတော့ဘူး။နန်းသွားတော့မေနန်းချံမောင်ကကြော်စင်းအပိုးအကူလိုပြောင်းလဲခေါ်ဆိုရင်တောအုပ်အတွင်နဲ့နောက်ထပ်မလာဘူးအထက်တက်မှကြာရင်ကနေအဲ့ဒီနေရာကနေရုတ်တရက်တောအုပ်အတွင်ပြေးဝင်ပြောက်껙သွားတော့တယ်။ကြော်စင်းကအဲ့ဒီနေရာမှာငိုင်းတွေ့စွာနဲ့ရှိရင်စိတ်ပြက်လက်ပြက်ခေါင်းငိုက်ဆိုင်ချပြီးတော့အိမ်ပြန်ခဲ့တော့တယ်။တသက်မှာတကဖြစ်တည်ရှင်တန်ခွင့်ရှာတဲ့ချစ်ခြင်းကတိတ်ဆိတ်စွာနဲ့တည်ဆုံးရတော့မှာလား သူမကဘာတူလဲဘယ်မှာနေရလဲစတဲ့အကြောင်းအရာတွေကိုကြော်စင်မသိဘူးကြော်စင်သိရတာကတော့သူမရဲ့နာမည်တခုပဲရှိနေတယ်နောက်နေ့တစ်နေ့လုံးစမ်းကြောင်အနီသူရောက်လာပြီးတော့နန်းကြောင်မောင်ကိုကြော်စင်ညှော်နေမိပြီမဲ့လေနန်းကြောင်မောင်ကတော့ရှောင်မလာခဲ့ဘူးအဲ့ဒါနေပြီးအိမ်ငူပဲစိတ်ပြက်လက်ပြက်ပြန်ခဲ့ရတယ်အတော်ကျွန်တော်တခုမေးစရာရှိလို့မေးလေဒါအထူးစမ်းပါလားဘာမေးမလို့လဲဟိုအတော်မတော်ဘူးပြောတဲ့အရှိဘက်တောအောင်မှာဘာရှိလို့လဲဘာလို့လူတွေကရှောင်ကြတာလဲ อําลีพะย่ะย่ะไม่เสียห่าโลไม่ใช่อูไม่ใช่อูบ้าว่าไม่ใช่อูฉันเต่งฉันโลเปลาะปะบาอดอหะแค่ไล่ตาเยอดอเปลาะปะตาอูตูติเยอดอดุขขายอกเลยเปลาะรู้ไม่อยากอูตูตูซูราบะตูเลยอดอหลังพี่อดอเนี่ยฉันโล2รอบแท้เปลาะในซะกาอูบะตูอ่ะจ้างมาหมดเลยเปลาะเลยแก้เลยบาล่ะกวยอดออูไอ้ที่จ้างไม่มีบาเนี่ยตาเยอดอไม่เปลาะเนี่ยเตียวลอนอูตั้วมีเลยบะตูมาเปลาะเย่มิไม่ทีนอู သူတီလိုလာတဲ့အရှိဘက်တောအုပ်အကြောင်းမိမိတို့အောင်လန့်တကြားနဲ့ပြောပြဖို့အကြောက်ကံညင်းနေတော့လေလူဆိုတာကညှွက်လေးလေးပူဆိတ်ဝင်စားလိမသိကျင်ပါနဲ့ဆိုမှပူတိကျင်တယ်လို့မျိုးကျော်စင်တောင်အဲ့ဒီအကြောင်းရာကိုတီနေကျင်မိတယ်။နောက်တစ်ခုကနန်းချမ်မုံကအဲ့ဒီအကြောင်းရာတွေနဲ့ဆက်ဆက်နေနိုင်တယ်လို့ကျော်စင်တွေးလိုက်မိတယ်။အဲ့ဒါကြောင့်သူတီလိုတဲ့အကြောင်းရာတွေကိုတီဖို့သုံးဖြတ်ချက်တစ်ခုကိုချလိုက်တယ်။အဲ့ဒီတောအုပ်အတွင်းသူဝင်ကြည့်ဖို့ဝယ်ဖြစ်တယ်။တောအုပ်အတွင်းစတင်ဝင်ရောက်တာနဲ့ သူ့ရဲ့တကူလုံးချက်သိမ်းမှွေးညင်းထားပြီးတော့မျိုးလုံးပေါင်းများစွာသူ့ကိုဝိုင်းကြည့်နေသလိုခန်းဆားရပြီးတော့နောက်ကျောမလုံးသလိုခန်းဆားရလိုက်တယ်။လမ်းဆူပြီးမေမေရရမရှိပေမဲ့လေတစ်ပင်ကြီးတွေချက်ပင်အောင်ပေါောက်ရောက်နေပြီးတော့နေပြောင်မထိုးဝဲဆူထိုင်းတိုင်းရှိနေတယ်။အောက်ချီမြပြင်းကချုံနယ်တွေကဟိုတဘုတ်ဒီတဘုတ်ရှိနေပြီးတော့တောလာရမခက်ခဲပဲနဲ့အတန်ငယ်ဆန်းတဝါဝါရှောက်လာရင်တောအတွင်ပိုင်းကိုရှောက်တဲ့အခါညငွေတွေကတလူလူကြဆင်းပြီးတော့ ဘေးပဝင်းချင်းအဝေးကိုမမြင်နိုင်တော့တူစီကတော်တွင်ပြန်ထွက်လို့စိတ်ဖြစ်နေမိတယ်။ဒါပေမဲ့သူကအလွဲတကူနောက်ဆုတ်တဲ့သူမဟုတ်တာကြောင့်မန်တင်းပြီးရရှိဆက်သွားလိုက်တယ်။အဲ့ဒီချိန်မှာပဲမင်းမကြခင်ငါတို့ရဲ့အစာဖြစ်တော့ဝယ်ဟင်သူ့ရဲ့ဘေးတစ်ဖက်တစ်ချက်စီကနေလူရိပ်တွေလှစ်ခနဲလှစ်ခနဲပြန်ပြေးလွားနေတာကိုတွေ့ရပြီးတော့အဝေးစီကမိင်္ဂလာမရှိစွာနဲ့အစ်တတက်လေချောင်းတန်နဲ့အတန်သေးအတန်ချောင်းရေတန်တွေနဲ့စကားပြောတန်တွေကြားလိုက်တာကြောင့် ကြောစင်တယောက်ထိတ်လန့်သွားတယ်။အဲဒါကြောင့်ရှီကိုခက်တက်တွတ်အပြေးလေးလှမ်းလိုက်မိတယ်။သူ့ဘေးတစ်ဖက်တစ်ချက်မှာလူရိပ်တွေလိုက်ပါလာတယ်လို့ကြောစင်သိလိုက်တယ်။အချောင်းကမြူခိုးတွေကရိပ်ခင်းလေးရိပ်ခင်းလေးသူ့ရဲ့မနည်းမဝေးကနေမကြာခဏတွေ့နေရအောင်ဖြစ်တယ်။သူကြောက်လန့်စိတ်ဖြစ်နေကြအောင်ဘေးတစ်ဖက်စီကိုမကြည့်မိသေးဘဲတတိထိုင်ရှီကိုတာပြေးနေမိပြီးတနည်းအရောက်မှာတော့ဟာသူရှီခက်လန်းလန်းအကွာမှာကြီးမားခန့်ထည်စွာရှိနေတဲ့ရဲတိုက်ကြီးတစ်ခုကို မြူများရစ်ဆိုင်ပြီးတော့ဘွားကနေတွေးလိုက်ရတယ်။ရဲတိုက်ကြီးကသူအဲ့ရအဝင်ပုံမြင်ထဲမှာကြားပူတဲ့ပုံမြင်တွေကရဲတိုက်ကြီးလိုမျိုးအမိုးတွေအားအချွန်တက်တွေနဲ့ခန့်ထည်လျက်ရှိနေတယ်။ကျော်စင်တယောက်မြူကြီးရဲ့ရစ်တိုင်လျက်ရှိတဲ့ရဲတိုက်ကြီးစီကိုချစ်လို့ရဖြစ်ဝင်ကြည့်မယ်ဆိုပြီးစုံဖြတ်ချက်ချပြီးတော့ရဲတိုက်စီကိုရှောက်သွားလိုက်တော်တယ်။ကျော်စင်တယောက်ရဲတိုက်ရှိကိုရောက်လာခဲ့တယ်။ရဲတိုက်ကြီးကကြောက်ဖြူသားနဲ့တိဆောက်ထားခြင်းဖြစ်ပြီးတော့ជីမားခိုင်ခန့်လွန်းတဲ့ မြည်တိခေကရေတိဆောက်ထားတာကိုမသိဘူးဒါပေမဲ့လေကျောက်ဖြူတွေကဖြူပွေးတောက်ပြောင်နေတယ်ရဲရိုင်းအောက်တကားဖွင့်ထားတယ်မင်းရောက်လာပြီလားဝင်လာခဲ့ပါဟင်တော်စင်တယောက်ရဲရိုက်တကားဝါမှာရှင့်နေပြီးဝင်သင့်မဝင်သင့်ချီုံချတုံဖြစ်နေတဲ့အချိန်မှာအတွင်းဘက်ကဖိတ်ခေါ်တဲ့စူအဲ့အဲ့မိန်းမတယောက်ရဲ့အတန်းကိုကြားလိုက်ရတယ်တူလာမဟိုကျူတိနေခြင်းလားမပြောတတ်ဘူး โจเซนလည်းဖြစ်လို့ရဖြစ်သဘောထားပြီးတော့ရဲတိုက်တွင်ကိုဖွင့်ထားတဲ့တံခါးကနေတစ်စိမ့်လှမ်းဝင်လိုက်တော့တယ်။ကြောစီရင်နဲ့ထိတ်ခနဲဖြစ်သွားတယ်။အចောင်းကသူရဲတိုက်ထဲကိုဝင်ရောက်တဲ့အချိန်မှာကြောက်တံခါးနှစ်ချက်ကသူ့အလိုလိုရွှေ့လာရင်ဝုန်းကနဲပိတ်သွားခြင်းကြောင့်ဖြစ်တယ်။အခုသူကရဲတိုက်အတွင်းပိတ်မိသွားခဲ့ပြီ။တံခါးအနီးကပ်ပြီးတော့တံခါးကိုဘေးကိုတွန်းရွှေ့ကြည့်ပေမဲ့တံခါးကြီးကတုတ်တုတ်တောင်မလှုပ်ဘူး။ကြောစင်တယောက်တက်ပြင်းချလိုက်ရင်တံခါးဖွင့်တာကိုလက်လျှော့ပြီးတော့ ရဲတိုက်အတွင်မျက်လုံးဝိဝဲကြည့်လိုက်တယ်။ရဲတိုက်ကမှောက်မဲหนีပြီးတော့ညနေချက်ပေါ်မှာမိမိအញ្ញာချိတ်ဆွဲထားတယ်။ကြိုးစင်နဲ့တစ်ပြေးပြင်းလျှောက်လန်းလာပြီးတော့ရဲတိုက်ခမ်းမအလဲကိုရောက်တော့လာမိ့ဥမျောနေတာ။ရှေ့ဟာစပွဲမှာထိုင်လိုက်။ဟိုကျွန်တော်ကိုသိလို့လားအဘွား။ငါနဲ့မြည်တော့ဧည့်သည်မလာတာညစ်အတော်ကြပြီ။အခုမင်းကပထမဆုံးရောက်လာတဲ့လူစိမ့်ဧည့်သည်ပဲ။ရဲတိုက်ကြီးဧကင်းက ကြောက်ထမင်းစားကုန်ကြီးအပြည့်စက်သားဝတာငါကောင်လိုက်ကြော်ထားတာများအငွေ့တထောင်းထောင်းထပြီးတော့အခုမှချက်ပြုတ်ထမ်းရတဲ့အပြည့်အရှံရှိနေတယ်။မွှေးကြိုင်တင်ပြတဲ့ဟင်းညက်နဲ့တွေကကြော်စင်းနှခေါဝကိုတိုးဝင်ပြီးဝမ်းပိုက်တရားဆလောင်လာတယ်။သူ့ကိုဖိတ်ခေါ်လိုက်တော့တကောင်းလုံးစပေးများဖြူဖြူဖွေးနေပြီးပယေနေရများတွန့်ချိုင်ပြီးခါကုံကုံအဖွားကိုတရောက်ဖြစ်တယ်။ပစက်အဟာမှကျူတို့ကျဲတဲ့သွားတွေကိုလှမ်းမြင်ရပြီးတော့အဲ့ဒီသွားတွေကမဲနက်လျက်ရှိနေတယ်။ โจเซียนอ่ะไม่ทุร่อไปหมุอภัวหูสิจ้าวซะเว่บ่มาวินแท่นไหลติอภัวจนหล่าเมซอล่ะจูติหลุล่ะมิ้นดีต้ออูเทอโอ่ซ่าวินกระเดะอ่ะง่าก๋องนี่สิอ่ะตะดิงยะทาปี้ๆหึเปฺลูท้าไหลปามิ้นบาตั่วลูฤจ้าวละยะเดะดีต้ออูเทอโอ่วินหลันยะดาเลจนมิ้นอภิยะขะเนะไม่ภีบาเนะเกยောက်หลันมาร่อง่าเอเชียนปี้ปี้เอ่วิจียะมาปอซ่าบาฮีนเหน่ปุปุนึ๋นๆสิดอ โจเซ่ရဲ့အဖွားကိုမိ गो နဲ့ကိုဖျားကြက်နေတယ်လို့သူရောက်လာတာကိုသိနေချင်းနောက်တစ်ခါတလောက်ချိန်ဝင်တဲ့ရဲရိုက်အတွင်မှာအဖွားကိုတယောက်တည်းရှိနေအောင်အံ့ဩနေမိတယ်။တခြားသောလူရိပ်လူရောက်တွေလည်းမတွေ့ရဘူး။ကြော်စင်းနဲ့အဖွားကိုခူးခတ်ပြီးသမီးမကန်ကိုဆွဲယူပြီးလက်ဆေးပြီးတော့သူရှိရငားချော်တကောင်ကိုအသားဖဲ့ပြီးစားဖို့အလို့။အဲ့ဒါရင်တခုမှမစားနဲ့။ဟင်?နန်းချမုံ။ကြော်စင်းကိုမစားဖို့တားမြစ်လိုက်တော့နန်းချမုံပဲဖြစ်တယ်။ နန်းဆောင်မကအပေါ်တဲ့ကြောင်းလီကကလည်းတလန်းကျင်ဆင်းလာရင် "तू မမျက်နှာမှာစိုးရင်ဟင်အထင်းသားပော်လွင်နေတယ်။အဖွား तू ဘာလို့ဒုက္ခပေးချင်နေရလဲ။ तू ဟာမြေးနဲ့ပတ်သက်နေလေ။မြေး तू ကြောင့်ဒီနေ့ဒုက္ခရောက်မှအဖွားမကြည့်ရဘူး။မဟုတ်ပါနဲ့အဖွားရင် तू ဒုက္ခမပေးပါနဲ့တော့။အဖွားက तू နဲ့နောက်မတွေးရဘူးဆိုလို့မြေးရှောင်းနေတယ်လေ။တောင်းပြီလေ။ငါမြေးစိတ်ဆင်းရဲမှအဖွားမကြည့်ရဘူး။" ဒီတော့သူ့အဖွာဘာမှမလုပ်တော့ပါဘူးကျိုစီရနန်းချာမူ ਨੇ အဖွာကိုပြောနေတဲ့ဇကားကိုဘာမှနားမလဲပဲတောင့်တောင့်တနဲ့ရှိနေတယ်သူတို့ပြောတဲ့ဇကားတွေအရာနန်းချာမူ ਨੇ အဖွာကိုကကြီးအဖွာမှန်တိလိုက်ရတယ်အဲ့ဒါဆိုအဖွာရဲ့ပညာတွေပြန်နှုတ်လိုက်ပါကောင်းပြီကဲဟာညီကွင်းကမယုံနိုင်စရာမျက်လှည့်ပြလိုက်တဲ့အလားပြောင်းလဲသွားတယ်သူရှိကအငွေတထောင်းတောင်းထနေတဲ့စားတောက်ဖော်ရီက အဖွားကိုလက်တစ်ချက်휘ရှမ်းမှလောက်ကောင်ဒီတပွားပွားကျနေတဲ့လူကောင်းတွေလက်ပြက်ချပြက်တွေအဖြစ်ကိုပြောင်းလဲသွားတာကြောင့်ကြောစဉ်တယောက်တဝဝော့နဲ့မတတီစွာထိုးအန်လိုက်တော့တယ်အဖွားမြီးတူပြင်လိုက်ပုတ်လိုက်မယ်ကောင်းမီမြီးလူငယ်တွေတဘာဝအူတားစီတာအဖွားမလုတ်ချင်ပေမဲ့သူ့နဲ့အဖွားတို့ကအချင်းအိချင်းမတူဘူးနော်တခါတလေမတူညီမှုကိုတူညီအောင်ညှိဖို့ကြိုးစားရင်ဝမ်းနေစရာတွေဖြစ်လာရလိမ့်မယ်ကဲကဲ အချင်းရှိုံလိုက်ပူလိုက်အပွားကတူတောင်ဝေးကိုတဒေါက်ဒေါက်ခောက်ပြီးတော့ထန်ရကထပြီးကျော်စင်တို့အနီးအနားတွေထွက်ခွာသွားခဲ့တယ်။ကျော်စင်ကအဲ့ဒီဈေးတိုက်အတွင်တစ်ဆက်ကံမှမနေလို့တော့တာကြောင့်နန်းကြမ္မရဲ့နောက်ကနေအမြန်လိုက်လာခဲ့ပိတ်နေတဲ့ဈေးတိုက်တကားကြီးကအခုတော့ပွင့်လျက်သားရှိနေရုံတွေးလိုက်ရတယ်။ဒီနေရာကိုမလာဖို့အတန်တန်ပြောထားရတဲ့အကူရဲ့ဘာလို့ရှောက်လာရတာလဲလမ်းမှာနန်းကြမ္မက โจซินโออ辟ตินสกาสู่ลาเรอกูนานโอซันจังเลเบยยานี่เหนียวနေရာနန်းရေနန်းရောက်မလာလို့အကူလိုက်လာတာအကူရေနန်းပြောခဲ့ဒါပဲနန်းနောက်ကိုမလာတော့ဘူးလို့နန်းနေမတွေ့အောင်ကျွန်တော်နေလို့မရအောင်နန်းရေနောက်တစ်ခါနန်းကိုကျွန်တော်ချစ်တယ်ဩโจซินရဲ့စိုင်းမစင်ပုံမစင်ပြောလာတဲ့ဇာတ်ကြောင်းနန်းဂျမ်ဘုံတယောက်ရှောက်လက်ဆခြေလန်းတွေရှက်ပြီး ပအမေပေါ်ရှက်သွေးလေးများဖြာပြီးတော့ခေါငုံ့သွားတော့တယ်နန်းကျွန်တော်ဘာလို့သဘောရလဲကျွန်တော်သိကျင်နေအကူနန်းတို့ပြောမင်းနန်းဘွားအကြောင်းအကူဘာမှမသိသေးပါဘူးဒီတော့အကူနန်းတို့အကြောင်းသိအောင်အရင်စုံစမ်းပါအကူကနန်းတို့အကြောင်းသိရင်ချစ်ဖို့မပြောနဲ့အနာတောင်လာရင်းမှမဟုတ်တော့ပါဘူးဟင်းကျွန်တော်ချစ်တာဘာအတွက်မှပြောင်းလဲသွားမှာမဟုတ်ဘူးနန်းအကူကနန်းဘွားအကြောင်းသိပြီးတော့ စัจချစ်နိုင်နေဆိုရင်နန်းအကုချက်ကိုလက်ခံစင်းစားပါမေဟာတကယ်ပြောတာနော်နန်းနန်းချမကကြော်စင်းကိုစိတ်ဝင်စားဟန်ရှိပေမဲ့လေတစုံတစ်ခုကိုသတိရလိုက်ဟန်နဲ့မျက်နှာလေးညှိုးငယ်ပြီးတားမြင့်စကားဆူလာတယ်ဒါပေမဲ့ကြော်စင်းရဲ့ဇွနေပဲကြီးစွာချီးဤဆူမှုကြောင့်သူမဘဝကိုသိချင်လက်ခံနိုင်မှာကစဉ်းစားမဲလို့ပြောလိုက်တန်းကြောင့်နန်းချမုံစိတ်အတွင်မှာတော့ကြော်စင်းကသူမဘဝတို့အကြောင်းသိရင်သူမကိုမချစ်နိုင်တော့ဘူးဆိုပြီးထိမ်မက်နေ နန်းချောင်မကကြိုးစင်းကိုစမ်းချောင်းလေးပြီးလိုက်ပို့ရင်လက်ပြကြင်နေရတော့တယ်။ကြိုးစင်းကသူ့အမေနဲ့နန်းချောင်မုံတို့အကြောင်းကိုသိဖို့တငယ်ချင်းဖြစ်သူစိုင်းအောင်အလာဝတာစောင့်ဖို့ပဲရှိတော့တယ်။အခုတိုင်းဆိုရင်တော့သူတို့အ姉ငယ်ထူစန်းနေတစ္ဇပွဲလုံးစားတောက်စီရယ်အပုနဲ့တထောင်းတောင်းလောက်ကောင်တဖွားဖွားချက်ချင်းပြောင်းလဲကုန်တာအန်အော်ကြောက်စရာကောင်းလာပြီးတော့နန်းချောင်မုံသာရှောက်မလိုက်သူအခုနောက်ဆိုရင်အဲ့ဒီလောက်ကောင်တဖွားဖွားစားစီရယ်ကိုစားတောက်ပြီးနေတော့ပြီး တန်းချောင်မူတို့ဘွားအကြောင်းကလည်းထူးဆန်းမှုတွေနဲ့ပြည့်နှက်နေနိုင်မဲလို့ကျိုးစဉ်တွေးကြည့်နေမိရတယ်။တောင်လုံးကြီးရော်လေးကအင်ဂျင်90ခန်းနဲ့တီထောင်ထားတဲ့တောင်ပေါ်ရွာငယ်လေးတရွာလုံးကတောင်ရဆိုက်ပြိုးချင်းဥယင်ခြံကြီးစိုက်ပြိုးပြီးတော့ယူသားစွာနဲ့အတက်မူဝင်းချောင်းအမှုပြုတ်ကြတယ်။ဆိုင်းလွေခမ်ကတောင်လုံးရှာသားတယောက်ဖြစ်ပြီးတော့မိဟုဖောက်အူကြီးနဲ့ညမငယ်လေးကိုဥယင်ခြံလုံးရင်းနဲ့ရှာဖွေကျွေးမွေးနေတဲ့လူငယ်လေးတယောက်ဖြစ်တယ်။ ယူတာကြိုးစားပြီးလိမ်မာတိတက်တဲ့အပြင်ရုပ်ရည်ချောမောခန့်ညားတဲ့ဆိုင်းလွေခမ်ကရွာပြင်မြပြူလေးရဲ့အိမ်မင်မိသားတယောက်ပေါ့ဆိုင်းလွေခမ်ကမိန်းမပြူလေးများစိတ်ဝင်စားနှစ်သက်ခံရပါဖြင့်လေသူ चित သူအဖြစ်ရွေးချယ်လိုက်တဲ့မင်းကလေးကရွာပြင်မှာတဲထိုးနေတဲ့မုတ်ဆိုးမကြီးဒွန်နန်းရှင်ရဲ့သမီးနန်းကေခိုင်မဲဖြစ်တယ်ဒွန်နန်းရှင်တို့ကရွာပြင်မှာနေရတာကအကြောင်းရှိတယ်ဒွန်နန်းရှင်ကရုပ်ရည်ကလည်းမြေလုံးမီးခွက်ဝင်နေတဲ့မျက်နှာခါအနေငယ် gau ပြီးတော့ အသာရီကလည်ーー ka, ah းသမီーー ika, アアးဖြ aw, ူဆွဲကပ်ပြီးတော့အဖြူွက်တွေဖြစ်ပေါ်နေတယ်။ဒွန်နန်းရှင်ကအပြူဘွားကအဲ့လိုမဟုတ်ပေမဲ့လေ၊သူမရဲ့စုံအပ်တဲ့င့်စဉ်တွေကြောင့်အဲ့လိုပြောင်းလဲသွားရခြင်းဖြစ်တယ်လို့ရွာကတက်သည့်နားလေသူတွေကပြောဆိုကြတယ်။ဒွန်နန်းရှင်ရဲ့သမီးနန်းကေခိုင်ကဖြူဝင်းတဲ့အသာရီချုံမောပြပြတဲ့မျက်နှာပေါင်းနဲ့လှပတဲ့သူတစ်ယောက်။ဒါပေမဲ့လေသူမမိခင်ကြောင့်သူမဘသူမှစားနောက်စကားမစိုးဝင်းကြဘူး။ ဒေါ်နန်းရှင်ရဲ့ယောက်ျားရှိစဉ်ကလေးကရွာပြေနှင်ခံထားရတဲ့ဒေါ်နန်းရှင်ကအခုဆိုတမီလီနန်းကေခန်ကအသက်၁၈နှစ်တင်းတင်းပြည့်ခဲ့ပြီ။သူမရဲ့ယောက်ျားကတမီဖြစ်သူအခလဲအရွယ်မှာပဲကျဲမကြီးချူကြပြီးတော့ဆုံးပါသွားတယ်။အဲ့ဒီလိုနဲ့ဆိုင်းလွေခမ်းတယောက်လူကြီးမိဘတွေတားမြင့်နေတဲ့ကြားကနန်းကေခန်ကိုလက်ထပ်ပြီးတော့နန်းကေခန်တို့နဲ့အတူလိုက်နေပြီးဥယျင်ခြံကြီးလုပ်ငန်းတွေကိုစက်လက်လုပ်ကိုင်ခဲ့တယ်။အဲ့ဒီလိုနဲ့ဆိုင်းလွေခမ်းနဲ့ လန်းကေခန်တို့လက်ထက်လိုက်ကြတာကိုဒေါသအမျက်ချောင်းချောင်းထွက်နေသူတယောက်ရှိတယ်။အဲ့ဒီသူကတော့ရွာထဲကငွေကြီးအတန်အသင့်ပြည့်စုံတဲ့လေပိုင်ရှင်ရဲ့သမီးမူခမ်းဆိုတဲ့အမျိုးသမီးတယောက်ပဲဖြစ်တယ်။သူကချမောခန့်ရတဲ့ဆိုင်းလွေခမ်းကိုတစ်ဖက်တန်ချစ်ကြိုက်နေပြီးတော့ရေလာမြောင်းပေးလောက်ခဲ့ဘူးတယ်။ဒါပေမဲ့သူမမျောလင်းခဲ့တဲ့အိမ်မက်မင်းသားလေးကရွာရဲ့အပေးကန်ဆုံးမတယောက်ရဲ့သမီးကိုမှရွေးချယ်သွားတဲ့အခါမှာမူခမ်းရဲ့ညီကနေချစ်စိတ်တွေကနေဒေါသအဖြစ်ပြောင်းလဲသွားတယ်။ နန်ကိခိုင်တို့တာမီနှစ်ယောက်အပါဝင်ဆိုင်းလွေခမ်ကူဟာအခါအခွင့်သိရင်လက်စားချေဖို့အချိန်ကောင်းကိုစောင့်ဆိုင်းနေတယ်။နန်ကိခိုင်တို့လင်းမရားနှစ်ယောက်အတွက်ကန့်စူးတယ်လို့ပြောရမယ့်အလားအညိုတင်းကြီးမားလာတဲ့မူခမ်တို့ကကန့်ကောက်မယ်လို့ပြောရမယ့်အလားဝန်းနေဆရာအဖြစ်အပျက်တခုရဲ့ဏိဒန်းအစဖြစ်ပေါ်လာပုံကတော့ဒေါင်းလောင်ကျင်းရွာလေးကိုစေးစရာတယောက်ရောက်လာခဲ့တာကနေစတယ်လို့ပြောရမယ်။အဲ့ဒီစေးစရာကတာမန်ရူရူစေးကုတူမဟုတ်ပဲနဲ့ စုံပယောကအဆွေးချွတ်တဲ့ဆရာတယောက်အဲ့ဒီဆေးဆရာရဲ့တရင်က download တရွာလုံး holy တကြုံနဲ့နေချင်းညချင်းကြော့ကြာသွားတော့စုံပယောကအပြီတခြားသောအဆောင်ပညာစီ AI လက်ဖွဲတွေဘာထိုးပေးရကြောင်အဲ့ဒီဆရာကြီးတဲခုရအိမ်အတွင်လူနေညမပျက်စီကားနေတယ်အကြံသမားမူခမ်းကတော့အဲ့ဒီဆရာကြီးကိုအိမ်ကိုတိတ်တဆိတ်ပင့်ဖိတ်ပြီးတော့သူမှမကြင်တဲ့နန်းကေခိုင်တို့မိသားစုကိုဒုက္ခပေးဖို့ကြံစီတိုင်ပင်ကြတော့တယ် အဲ့ဒီဆရာကြီးကငွေရရင်ပန်းနဘူးတိုက်တူးမဲ့သူမျိုးဖြစ်လို့မူခမ်းကြံစီကိုလက်ခံလိုက်တယ်။စိုင်းလွေခမ်းတယောက်ကဒီနေ့အတွက်အိမ်ပြန်နောက်ကျနေတယ်။ဥယျာဉ်ခြံအတွင်ပေါင်းမြက်တွေကိုရှင်းလင်းနေလို့နောက်ကျနေခြင်းဖြစ်တယ်။အခုဆိုရင်သူတို့အိမ်မှာပစက်ပေါက်တဘောက်ကတိုးပြီးသူနဲ့နန်းကေခိုင်တို့မှာသမီးလေးတစ်ယောက်တောင်ရှိနေပြီ။သမီးလေးကတစ်နှစ်ခန့်အွယ်ရှိပြီးတော့အဲ့ဒီအတွက်စိုင်းလွေခမ်းတယောက်အလုပ်ကိုအရင်အထက်ပို့ပြီးစ조사လုပ်ကင်နေတယ်။ညမောင်စမပေါက်တူးတလန်ပခုံးပေါ်တင်ထမ်းပြီးတော့ ဆိုင်လွေခန့်တယောက်ဥယင်ချန်အင်ကိုပြန်လာခဲတော့တယ်ဒီလန့်တီခီကသူ့လိုတော်လာနေချမို့ညမှောင်စားဖြစ်ပြီမင်းလဲသူ့အနီးနဲ့ခလုတ်တချက်မထိအောင်တွာလာနိုင်နေအဲ့ဒီအချိန်မှာပဲဆိုင်းလွေခန့်တယောက်ခြွေမူးကနေဆက်ကနေနှာကျင်သွားပြီးမျိုးလုံးဒီပြာဝေးပြီးနေရာမှာပဲဒူးခွေပြီးလဲကျသွားတော့တယ်သူ့ရဲ့ဘေးမှာကပပြင်းထောင်ပြီးမွေဟုတ်ကြီးတကောင်ရှိနေတယ်ဆိုင်းလွေခန့်မွေကြိုက်ခန်ရပြီ။ "तू ဟာ तू လန်းရှီရကနေအဲ့ဒီမွေကိုမမြင်တာမဟုတ်ဘူးမြင်နေ"ဒါပေမဲ့ သူစမြင်ခြင်းအရိရှားကမွှေးတကာမဟုတ်ဖင်းနဲ့အုံစံကျူတချောင်းသာဖြစ်တယ်။အဲ့ဒီအုံစံကျူကသူ့အနီးရောက်တဲ့အခါမွှေးတကာအဖြစ်ပြောင်းလဲသွားပြီးတော့ပေါက်ချလိုက်ခြင်းဖြစ်တယ်။ဆိုင်းလွေခမ်းတိောက်မျိုးလုံးတွေပြာဝေပြီးငိမ့်သက်သွားတော့တယ်။တကယ်တော့အဲ့ဒီမွှေးကငူခမ်းခိုင်းထားတဲ့အောက်လန်းဆရာရဲ့တိုက်မွှေးတကာဖြစ်တာလို့ဆိုင်းလွေခမ်းသိပ်မသွားခဲ့ဘူး။အခုတော့သူကတည်ဆုံသွားခဲ့ပြီးနန်းကိခိုင်းတိောက်ကလေးကိုချော့သိနေရင်သူ့ယောက်ျားပြန်လာကို chainwa ka ni tmyo myo ne saung chi ni de mo tan nge chauk de a thi pyin mla thee ye tu yan yauk ja ga atauk sa pyo paw ma shi a lu pyi yin ain pyin la tat de ba lu nau cha ni ya ya le a chang ta song dia mya shi lo la <laughs> tuma yauk ja thae lai twa lu be me le mi kin phit tu ga ta phat ywa twa daw a khu thi pyin myauk la thee ya chauk kha le o ain ma tyaok thae tha kha ya ma le saing ma cha phit ni de a yi lo ne tuma yauk ja o soe yin ni ya chauk mi ain le o kai yin u yin chan ba ko twat khe daw de hng အကူဘလူဖြစ်ရလဲအကူရဲ့လမ်းတနေရာမှာလဲကျနေတဲ့ဆိုင်းလွေခန်းကိုတွေ့တဲ့အခါစိုးရင်တကြီးပွေဖက်ပြီးတော့တဒွတ်ဒွတ်ခေါင်းနေမိတဲ့အချိန်မှာအမနာကနေရှူခနဲမန်ဖီနေရာကြောင့်ကြည့်လိုက်တော့ဗပြင်းထောင်ပြီးမန်ဖီနေတဲ့မွေဟောက်တကာကိုတွေးလိုက်တယ်။သူမလဲသူမအမိထန်းအန်ဒီကြီးညာအမွေဆက်ခန့်ထားသူဖြစ်တာကြောင့်မွေဦးမြေတန်နဲ့အဲ့ဒီမွေရရိုးရိုးမွေမဟုတ်ဘဲနဲ့တိုက်မွေဖြစ်မှန်းချက်ချင်းသိလိုက်တယ်။အဲ့ဒါကြောင့်မွေကိုကြည့်ပြီးဂါလာတဘုတ်ကိုရွှေ့လိုက်ရင် မြွေကောင်ကိုလက်ပြန်အနေထားနဲ့ဖမ်းလိုက်တယ်။အဲ့ဒီချိန်မှာပဲမြွေကြီးကနန်းကီခိုင်နဲ့အတွင်အုံစံကျိုးခွေအဖြစ်ပလာတော့တယ်။အကူရင်အဖြစ်ဆိုးလိုက်လား။ဒါတော့အေးဆေးနေတယ်အကူ။ဘသူကများမကောင်းကြံတာလဲ။အဲ့ဒီချိန်မှာလီချွန်တန်လိုအတန်ကြားလိုက်ရအောင်ဆက်ကနေမတ်တက်ရက်လိုက်ရင်ပဝင်းကျီကိုဝေ့ဝဲကြည့်ရင်နဲ့ငါယောက်သားကိုတတ်ခဲတဲ့ကောင်ထွက်ခဲစမ်း။နေကိုငါလက်နဲ့တတ်ပြီးငါယောက်သားအတွက်ငါကိုယ်တိုင်းလက်စားချေမယ်။နန်းကီခိုင်တိုယ ဝမ်းနှင့္ကိုကြွိနေရကနိအခုအချိန်မှာတော့ဝမ်းနှင့္ကိုကြွိမှုတွေကရောသအဖြစ်အသွင်ပြောင်းလဲပြီးတော့မာကျောခက်ထန်တဲ့အတန်နဲ့အံကျိတ်ကျင်းဝါပြောဆိုနေတဲ့အချိန်အမောင်တွင်ကနိနီနီတောက်တောက်မျက်လုံးပေါင်းများစွာကနန်းကေခိုင်ထံကိုလေဝော်ပြောင်းဝဲပြီးတိုးလာကြခြင်းဖြစ်တယ်နန်းကေခိုင်အဲ့ဒီအရာတွေကိုသူမလက်ဝါးနဲ့တတ်ချလိုက်တော့အုံ့ဆန်ကျိုးတွေအဖြစ်မီဝော်ကိုပြုတ်ကျကုန်တော့တယ်သူမကြားလိုက်ရတဲ့လေးကျုံတန်တွေကမွေးတွန်တန်တွေဖြစ်ပြီးတော့ တိုက်မွေပြန်လေကသူမထောင်ဝင်လာချင်းဖြစ်တယ်။နိပညာဒါကုံပဲလား။တတ္တိရှင်လူကိုယ်တိုင်အပြင်းထွက်လာခဲ့။နန်းကေခံရတိုက်မွေတွေကိုရိုက်ချပြီးစိန်ခေါ်လိုက်တဲ့အခါအမောင်ကလည်းအတင်းဆောင့်နေရရှိတဲ့လူတစ်ယောက်ထွက်လာတယ်။မူခန်းငါရရင်ထားတဲ့အောက်လန်းစရာကြီးပဲဖြစ်တယ်။ငါယောက်သားကိုနင်းတက်တာမို့လား။ဘာအတွက်ရန်ညှို့မရှိဘဲနဲ့တက်ရတာလဲ။အေးဟုတ်တယ်။ငါတက်လိုက်တာ။ရန်ညှို့မရှိဘဲနဲ့သူများတက်ခိုင်းလို့တက်တာ။ဟင် နိရောက်ဘသူတက်ခိုင်းတာလေဒါကတော့စီကံအရာပြောခွင့်မရှိဘူးနိယောက် जा တည်ပြီးနိအလှပဲအောင်လန်းစီကပြောပြီးသူ့လက်အတွင်းကသုံးစုံတရားကိုပြစ်လွတ်လိုက်တယ်အဲ့ဒီအရာကဂੁੰသည်လုံခန့်အစိမ့်ဖန့်ဖန့်အလုံးတစ်လုံးဖြစ်ပြီးဆက်လွတ်ချင်းဂੁੰသည်အရွယ်ခန့်ရှိမိမဲ့လဲနန်းကေခိုင်နဲ့နီးလာတော့ကြီးလာလေးဖြစ်ပြီးဘလုံးတစ်လုံးအရွယ်ခန့်ကြီးသွားတော့တယ်နန်းကေခိုင်လည်းအလားတူပဲအဝါရောင်အလုံးလေးတစ်လုံးကိုပြစ်လွတ်လိုက်တော့အောင်လန်းစီကအနီးအရောက်မှာတော့ ကြီးသွားပြီးတော့အောက်လန်းစရာကိုအဲ့ဒီအလုံးကြီးဝင်တိုက်တယ်လို့နန်းကီခိုင်ကိုလေအောက်လန်းစရာပြစ်လွတ်လိုက်တဲ့အလုံးကြီးဝင်ရောက်တိုက်ခိုက်တော့တယ်တစ်ချိန်တစ်ချိန်မှာနှစ်ယောက်သားအဲ့ဒီအလုံးကြီးထိမှန်မှုကြောင့်လဲပြိုကျသွားတယ်အဲ့ဒီအလုံးတောက်တကြီးကသူတို့ပညာရက်တွေကိုထဲ့သွင်းပြီးတိုက်ခိုက်ခြင်းဖြစ်တယ်အဲဒီလိုတိုက်ခိုက်နေချိန်မှာပဲနန်းကီခိုင်တရားအော်ဟစ်ပြီးတော့လဲကျသွားတော့တယ်နန်းကီခိုင်ကပညာတင်းရှင်နဲ့ပြိုင်ပွဲမှာအရှုံးနှင်ခဲ့ပြီးတော့သွေးပွပွအန်ပြီးလဲကျသွားပြီးမရှိမနှောက်မှပဲ အောင်လန်းစ িয়া အီးထန်းကနေမချီမဆက်ညှိုးသွာတံထွက်လာပြီးထန်းမေမြမြင်ပါတဲ့အရဲနဲ့အတူကြောက်မက်ဖွယ်ရာအဆွေးတငေါงသောရှိတဲ့ဘလူးတကောင်ကအောင်လန်းစ িয়া ကိုကောင်းကိုလိန်ချိုးပြီးတော့ကိုခန္ဓာကိုပါအညိုတကြီးမှပြီလိန်ချိုးပစ်လိုက်ပြန်တယ်။တည်ဆုံသွားတဲ့အောင်လန်းစ িয়া ကိုပြစ်ချလိုက်ပြီးတော့အဲ့ဒီထန်းမေတည်းများမြင်တဲ့လူဘလူးရနန်းကြီးခိုင်အနီးလျှောက်လာတဲ့အခါတဖြည်းဖြည်းတင်းငဲ့သွားပြီးတော့လူအွေအစအတိုင်းပြန်ဖြစ်သွားတော့တယ်။အမိအရောက်နောက်ကျသွားတဲ့သမီးတို့ရဲ့ အဖြစ်ဆိုးလိုက်တာကွယ်အဲ့ဒီသူကတော့ဒွန်နန်းရှင်မဖြစ်တယ်ဒွန်နန်းရှင်ကတိဆုံနေတဲ့သမက်ဖြစ်သူကိုတလှဲ့သမီးဖြစ်သူကိုတလှဲ့ကြည့်ပြီးရုံဝဲချငိုကျွေးလိုက်တော့တယ်ကဲမင်းသိကျင်တဲ့နန်းကြောင်မုံတို့သမက်ရအဲ့ဒါပဲကြောစေးအဲ့ဒါနဲ့အရှိဘက်တော့အုပ်ကိုမင်းတို့တရွာလုံးရှောင်းကြတာလားမျိုးဝပြန်လာတဲ့ဆိုင်းတော်ကိုအရှိဘက်တော့အကြောင်းနန်းကြောင်မုံတို့မျိုးရိုးသမိုင်းအကြောင်းကိုကြောစင်ရအတင်းမရမကမေးမြန်းတဲ့အခါ တငယ်ချင်းဖြစ်သူစိတ်မညိုညင်စေဖို့အတွက်ဆိုင်းတော်ကပြောပြနေခြင်းဖြစ်တယ်။အေးအဲ့ညားပါပဲရွာထိတ်ကနေပြီးတော့ဒေါ်နှင်းရှင်ရဲ့အော်တန်ကိုတရွာလုံးကြားလိုက်ကြရတယ်။အေးနင်းတို့ကြောင့်ငါသမီးနဲ့သမတ်သိရရင်ငါမကြည်နဲ့ဘူးဒါပေမဲ့ငါမင်းရဲ့မျက်နာကြောင့်နင်းတို့ကိုခွင့်လွှတ်လိုက်မယ်ဒီနေ့ကစပြီးအရှိမဲ့တော့အောင်မှနေမယ်ငါหนีတဲ့နေရာကိုကျူးကျော်လာရင်ငါဘသူ့ကိုမှငဲ့ညာမှာမဟုတ်ဘူး အဲဒီလိုတော့ပြောပြီးတော့ဒွန်နန်းရှင်ကအရှိဘတ်တော်ဥထရာဟိုးရင်ထဲကရှိနေတဲ့ခြေတိုက်မှနေတာအခုသူမြေးလေးအရွယ်ရောက်တဲ့အချိန်ပဲပေါ့ကွာဒွန်နန်းရှင်အတော်နာကြီးသွားပုံပဲကွာဒါနဲ့အဒီကတရားခမ်းမူခမ်းအောင်မူခမ်းလဲနောက်နေအဲ့ရထဲမှာဘာတရားမှမရှိဘဲနဲ့တည်နေတဲ့ဒါငါတို့တရွာလုံးသိရဲ့လွန်ခဲ့တဲ့အနှစ်၃၀လောက်ကအဖြစ်အပျက်တွေငါပြောချင်တာတခုပဲမင်းနောက်ဆုံးပါကြောစင်ဟင်းဆိုင်တော့ ဟဟမင်းမကြောက်ဘူးလားငါမကြောက်တဲ့ပြင်နန်းကိုတနာပြီးတော့နန်းကိုငါပုတ်ချစ်သွားတယ်ငါနန်းကိုယူမင်းမိဘတွေလုံးဝသဘောမတူတော့ဘူးကြော်စင်မင်းစဉ်းစားပါငါနန်းနဲ့လက်ထပ်ပြီးတော့မိဘတွေစိတ်ဆိုးပြေလောက်မှသွားတွေ့တော့မယ်ခေါင်းမာလိုက်ကြော်စင်ကြောင့်စိုင်းတော်ခေါင်းသာရမ်းလိုက်မိတော့တယ်အချိန်ကမတူညီတဲ့ဘဝနှစ်ခုကိုပေါင်းဆက်ဖို့ကြိုးစားမှုရဲ့ကြီးမားများပြားတဲ့အခက်အခဲများ ကြောစင်တယောက်ကြံ့ကြံ့ခံနိုင်ပါစေလို့တာစိုင်းတော်ဆူတောင်းနေမိရတယ်ဒီနေ့အတွက်ဒေါလောင်ကျင်းရွာလေးမှာထူးဆန်းလာတဲ့တရင်တပုတ်ကလူတိုင်းရဲ့ပတ်သက်ပြားမှာပြောဆိုနေကြရတယ်လူဆုဆုရှိရာနေရာတိုင်းမှာအဲ့ဒီတရင်ကအံ့ဩတကြီးနဲ့တိထားပြီးသားဖြစ်ပေမဲ့အပြန်အလံဝေဝံပြောဆိုနေကြရတယ်အဲ့ဒါကတော့အချားမဟုတ်ဘူးတရွာလုံးကြောက်လန့်ရတဲ့သုံးကွေရှင်မာကြီးဒွန်နန်းရှင်ရဲ့မိမလေးနန်းချောင်မုံကိုမြို့ကအလေရောက်လာတဲ့မြို့သားကြောစင်က တင်မလက်ထက်ယူပြီးတော့အရှိဘက်တောအုပ်ရဲလိုက်ကိုလိုက်ပါသွားတဲ့တဲ့င်းမဲဖြစ်တယ်။တချို့ကတော့ကျော်စင်ကိုမယူးရဲဆန်တဲ့သူလို့ပြောဆိုကြတယ်လို့တချို့ကလည်းဒွန်နှင်းရှင်မြေးမနန်းချံမုံကကဝေမျိုးဆက်ပြီးပြီးကျော်စင်ကိုသူ့ပညာနဲ့ဖျားယောင်းသွေးဆောင်လိုက်တာကြောင့်ကျော်စင်တယောက်မျိုးမပြန်နိုင်မေးနန်းချံမုံကိုတန်တန်ဆွဲဖြစ်ပြီးယူလိုက်ခြင်းဖြစ်တယ်လို့ဆိုကြတယ်။ကျော်စင်ကတော့နန်းချံမုံနဲ့တွေ့ဆုံပြီးလက်ထက်ခွင့်တောင်းတော့နန်းချံမုံကသူ့အဖွားထံခွင့်ပန်တော့ အစကဒွန်နန်းရှင်တယောက်ခါခါတီတီငင် i, းဆိုပြ ay, ီးမြီးမာလီနန်းကြောင်မုံတယောက်တမိုင်ပိုင်တထွေထွေနဲ့မဆားနိုင်မတော့နိုင်စိတ်စည်းရဲကိုစည်းရဲဖြစ်နေအောင်မြင်ရတော့ခွင့်ပြုပေးခဲ့တော်တယ်ဒါပေမဲ့ဒွန်နန်းရှင်ဘက်ကတောင်းဆိုချက်တခုရှိတယ်အဲ့ဒါကတကယ်လို့သာကြော်စင်းအနေနဲ့သူ့ရဲ့မြီးမာလီကိုအမှန်တကယ်ချစ်ခင်စုံမက်တယ်ဆိုရင်သူတို့နဲ့အတူနေထိုင်ရမယ်ဆိုတဲ့တောင်းဆိုချက်ဖြစ်တယ်နန်းကြောင်မုံလည်းပသက်ဘယ်အခက်အခဲအတားအဆီးကိုမဆိုရင်ဆိုင်မှုဆုံးဖြတ်ထားတဲ့ကြော်စင်းတယောက် ဒွန်နန်းရှင်ရဲ့တောင်းဆိုချက်ကိုလက်ခံလိုက်တယ်။ကျိုစီကသူနန်းကြောင်မုံကိုလက်ထပ်မဲ့ကိစ္စကိုအိမ်ကိုလှမ်းပြီးအကြောင်းမကြားရဘူး။သူမိဘတွေကဘယ်နည်းနဲ့မဆိုနန်းကြောင်မုံနဲ့သူ့ကိုသဘောတူမှာမဟုတ်မှန်းသူသိနေတယ်။မိဘတွေကိုနောက်မှအတီးပြီးပုံဖြတ်ထားတယ်။လောလောဆယ်မှာတော့သူဆိုင်တောင်လို့ရွာမှာပကြီးဆွေးရင်ပျော်တလောက်နေအောင်ပဲဆိုပြီးစားလန်းပူပြီးအကြောင်းကြားထားတယ်။သူရဲ့မိဘတွေကသူ့အတွက်အဲ့လောက်ပူပန်နေလိမ့်မယ်လို့မထင်ဘူး။ဖခင်ဖြစ်သူကတနေကုန်အိတ်ကတ်တည်းမရှိ အလိုကိစ္စအကြောင်းပြပြီးအပြိုအပားလိုက်စားနေတတ်တယ်လို့မိခင်ဖြစ်သူကလည်းဝါသနာတူများနဲ့ကြိတ်ဝိုင်းတွေမှာအချိန်ဖြုန်းနေတာများနေတယ်။မိသားစုတုံးယောက်သားရှိပေမဲ့လဲတုံးယောက်လုံးအိမ်မှာမျက်နှာစုံကြီးစုံတဲ့အချိန်ကအင်မတန်ရှားတယ်။အဲ့ဒီအကြောင်းအရတွေကြောင့်โจစီအနေနဲ့လဲအိမ်မှာနေရတာကိုမပျော်ပိုက်နိုင်မဲရှိနေတယ်။ရွှေရွာလူကြီးကြီးရှိမှာဆိုင်းနှောင်ရဲ့အမေကโจစီရဲ့အုတ်ထင်းသူနေရာကနေနေနေပြီးမိင်္ဂလာပွဲကိုအကျဉ်ကြုံကျင်းပပြီးတော့ရိုးရံထုံတန်းဆင်လာအရှက်လက်ထက်လိုက်ကြတော့တယ်။ အဲ့ဒီမင်္ဂလာပွဲကိုဒွန်တန်းရှင်တို့ရောက်မလာခဲ့ဘူး။လက်ထပ်ပြီးတာနဲ့ပြန်လာကြဖို့မှကြားထားပြီးအရှိဘက်တောဟုတ်အဆက်ကလည်းစောင့်ဆိုင်းနေတယ်။ကျိုစင်တို့လင်မယားကိုဆိုင်းနှောင်ကအရှိဘက်တောဟုတ်အတီလိုက်ပို့ရင်နှုတ်ဆက်စကားဆိုတယ်။"ကဲကျိုစင်၊ခူမဒွန်တန်းရှင်မင်းတို့ကိုစောင့်နေတယ်။ငါပြန်တော့မယ်။အဆတ်အဆာအရာရာအဆင်ပြေပါစေတငယ်ချင်း။"ကိစ္စတစ်ခုခုရှိရင်တော့ရောက်အောင်လာခဲ့။ငါတို့မင်းတိရတဲ့အတိုင်းမင်းစီလာလို့မရဘူး။အေးပါဆိုင်းနှောင်ရတငယ်ချင်းကြီးစုပါပဲကွာ။ ငါပေါအဆအဆရရဂယူးဆိုင်ကူညီမှုအတွက်ကျေးဇူးပါပဲကွာကျိုစင်ကသူ့ရဲ့အထုပ်ပိုးတွေကိုလက်တစ်ဖက်ကဆွဲပြီးနန်းကြောင်မောင်ကိုကြံလက်တစ်ဖက်ကနေဆွဲပြီးတော့ကျင်စာဦးဇနီးမောင်နှံနဲ့ရောပြုံးရွှင်စွာနဲ့ထွက်ခွာသွားတဲ့မြင်ကွင်းကိုကြည့်ပြီးဆိုင်းလောင်တယောက်တက်ပြင်းမိုးတစ်ချက်ချလိုက်ရင်တိရမံတက်တဆုံပေါန့်ဖတ်နိုင်ပါစေလို့တူတူလေးရေရွတ်ဆုတောင်းလိုက်မိတော့တယ်ကျိုစင်ကရဲလိုက်စီကိုရောက်နေတာတလားခန့်မှန်းရှိနေပြီးကျင်စာဦးဇနီးမောင်နှံတို့အတွက် နီးရတန်ရပျော်ရှင်စရာအတိနဲ့တလားဆိုတဲ့အချိန်ကိုဂုံလို့မြောက်ခဲ့တော်ရယ်။ကျော်စင်အတွက်ရေလိုက်ကြီးစီကိုရောက်ချင်အားဆပြီးထူးချမှုတွေကိုတစ်ခုပြီးတစ်ခုစက်တိုက်တွေ့ရတော်ရယ်။ကျောက်ပြူသားရေလိုက်ကြီးကအတန်းနှစ်တန်းနဲ့ဖွေ့စည်းထားပြီးအခန်းတွေကအပေါ်တန်းအောက်ထပ်ပေါင်းရင်အခန်းများစွာရှိတယ်။ကျော်စင်တို့ဇနီးမောင်နှံကအောက်ထပ်မှာနန်းချံမုံအပြူဘွားကနေထိုင်တဲ့အခန်းမှာနေထိုင်ပြီးတော့ဒွန်နှန်းရှင်ကအပေါ်ထပ်အခန်းတစ်ခုမှာနေထိုင်နေ။ကျော်စင်ရောက်ကလေးက ဒေါ်နှရှင်ရဲ့စကားလက်စုံပြောတဲ့အချိန်မရှိသလောက်ပဲဒေါ်နှရှင်ကသူ့အခန်းတွင်းကနေအပြင်းထွက်တယ်မရှိဘူးရုတ်ဆွအောင်ကျော်စင်တို့ထမင်းစားရင်တောင်မှထွက်မစားဘူးသူ့အခန်းမှာသာအခန်းတကားပိတ်ပြီးနေတတ်တယ်နောက်တခါကျော်စင်သိကျင်တာဒေါ်နှရှင်တို့ဘေးနားကရှားတဲ့ဝင်းငွေတွေနဲ့ရက်တီနေထိုင်စားတော့ကြလဲဆိုတဲ့မိကွအဲ့ဒီအတွက်သူ့သိလူတို့တမျှော်နန်းချောင်မုံကိုမေးမိတယ်နန်းချောင်မုံကသူမသိတာတွေကိုပြန်ဖြေပေးမိတယ်တချို့ကိစ္စရက်တွေကို तुमको रे ना तू ती चाचा မသိဘူးနန်းဖွာအကူရောက်တည်းကအပြင်းထွက်တာမတွေ့ရတဲ့လောက်ပင်တော့ဟုတ်တယ်ကူရဲ့အဖွာကအပြင်းထွက်ခဲ့တယ်ထွက်ရင်တောင်မှညမှထွက်တာအော်ဘေးလေးများသွားတာလေနန်းရဲ့ဒါတော့နန်းလည်းမသိဘူးအဖွာကိုအဲ့ဒီကိစ္စနန်းမေးဘူးတယ်ကူနဲ့မဆိုင်တာမသိကျင်တယ်လို့လီတန်မိုင်င်းကပြောလို့နန်းလည်းတော့မမေးရတော့ဒါနဲ့နန်းရဲ့အကူလည်းမိမရှာပြီဆိုတော့စောင့်နေရသေးအတွက်အလုပ်တစ်ခုတော့လုပ်ရမှာပေါ့ ဒီအတွက်ဆိုရင်တော့မပူပါနဲ့အကုတ်ရဲ့အကုတ်ရဲ့ဝသနာပါတဲ့ပျကြည်ဆွဲတဲ့အလုပ်ကိုယ်သားစိတ်အေးလေအေးဆွဲဘာလို့လဲနန်းရအကုတ်ကဘူးမှမပြောနဲ့တော့နန်းပြောပြမယ်အင်းမာနရဗာမရုံနန်းချမုံကကြောစဉ်အလုလုဆရာမလိုဘူးလို့ပြောတဲ့အတွက်ဘာကြောင့်အလုလုဆရာမလိုလဲလို့ပြန်မေးတာကိုညှွက်ချက်တခုကိုပြောပြလိုဟန်နဲ့လီတန်နှိပ်ပြီးတော့ခရီးတခုတောင်းလိုက်တယ်ဒီရဲကြီးအချောင်းကအရင်စပြောရမှာပဲအကုတ်ရဲ့ အရင်ကဒီရဲကြီးမှာရှမ်းစော်ဘွားတယောက်ကအောင်းလင်ပညာရတူကိုစမ်းတန့်ရနေထိုင်ခဲ့ဘူးတဲ့။ဒါပေမဲ့စေ न, ာ်ဘွားကြီးကသူမွေးထားတဲ့ဖုတ်ကောင်လက်ချက်နဲ့ပဲတည်သွားခဲ့တယ်။အဲဒီနောက်ပိုင်းမှာတော့သူ့ရဲ့ဆွေမျိုးအဆက်ဆက်ဒီရဲတိုင်းမှာနေထိုင်မှုကျူးစားပေမဲ့အာလုံးကနောက်ဆုံးကြတော့ပြောင်းပြေးကုန်ရတော့တယ်။ဘာလို့လဲဆိုတော့စော်ဘွားကြီးမွေးခဲ့တဲ့ဖုတ်ကောင်ရဲ့တပြက်ရှားတောက်တာကိုခံလိုက်ရလို့ပဲ။ဒါဒါဆိုအခုရော အခုကအဖွားကဒီရက်လိုက်မှရှိတဲ့မကောင်းဆိုးဝါးမှန်တဲ့များကိုထိမ့်ချုပ်ခိုင်းစီနိုင်တယ်လေအကူဘာမှမပူနဲ့အကူတော့ဟုတ်တယ်။မကြုံခဲ့ရတဲ့အကောင့်ကြီးတောင်မှတ်မိလားဟာဘယ်လိုလုပ်မမှတ်မိ ਵੇਂ နေမလေးနန်းရဲ့အဲ့ဒီတော့ကကြောက်ပြီးသိမလို့ဖြစ်ခဲ့ရတာနန်းရောက်လာလို့တာပေါ့အဲ့ဒါကလေအဖွားမွေးထားတဲ့အကောင့်တွေတည်းကတကောက်ပဲအကူနန်းတို့ဘာမှမလုပ်ဖိနဲ့ရက်ဒီစားတော့နေနိုင်တာကစော်ဘွားကြီးရဲ့ရန္နာသစ်တားကြောင့်ပဲရန္နာသစ်တားဟုတ်လားဟုတ်တယ်ကွ ဇဝိုင်းကသူ့ရဲ့ရှင်နာတွေကိုရန်သူတွေလက်ကကာဝေဖို့ဒီရဲရိုက်တ ਿਆਂ အခန်းတစ်ခုမှာပြရလောကသားအဆောင်ရှောက်တွေနဲ့ထားခဲ့တာအဲ့ဒါကိုအဖွားကတွေ့ခဲ့ရလေအကူကတခုမှကျင်နေအကူကလာကုန်ကန်နေပြီအဖွားကသူမွေးထားတဲ့အကောင်တွေကိုတလက်တစ်ခါအမဲဝက်တွေကျွေးလို့ရှိတယ်အဲ့ဒါကြောင့်ညာဘက်ဘာတန်ကြာကြာညီမကိုအသီးမပေးရနဲ့တယောက်တည်းရှောက်တော်မှကြီးနေတော့အကူအတွက်အနည်းငယ်ရှိနိုင်တယ်အင်းမနန်းရေ ဒါနဲ့အသားငါတွေရပြေ ओ, းရရှာတာလေဒါတော့တောအုပ်ရဲ့ဟိုဘက်ရွာကကုံတွေရီစီမှာလိုအပ်တဲ့အိမ်သုံးရိတ်ခါတွေအပြင်အသားငါတွေကိုမှားထားလို့လာစင်တောဆက်အတိလာပို့ပေးကြတယ်။အိုးကျိုစင်တယောက်ကတော့ဖြစ်လာသမျှအကောင်းလိုပဲသဘောထားလိုက်မိတော့တယ်။နန်းချောင်မုံဘွားကသူတင်ထားတာထက်ပိုပြီးစိုးလွန်းလာတယ်။ငေစင်ကလေးကမိပါမဲ့အဖွားဖြစ်သူစောင့်ရှောက်မှုနဲ့လူလားမြောက်ကြီးပြင်းလာခဲ့ရသူနောက်တစ်ချက်က အဖွားကလူသားမဟုတ်ပဲတကယ့်ကွေထီကောင်သုံးမ ాయి တယောက်ဖြစ်နေတယ်။သူမဘွားတချက်လုံးကအဖို့ကိမဲစွာနဲ့အထီးကျန်စွာဖျက်တမ်းပြီးကြီးပြင်းလာရတယ်။အဲဒီလိုအထီးကျန်ဆန်လွ ായे သူမဘွားအတွင်းကိုကြော်စင်ရောက်လာတဲ့အခါသူမဝမ်းမြောက်ပျော်ရွှင်လျက်ရှိနေတယ်။သူမဘွားရဲ့အပျော်ရွှင်ဆုံးအချိန်ကာလလို့ဆိုရမယ်။ကြော်စင်အနေနဲ့ချစ်သူပျော်ရွှင်ရတာကြောင့်သူမစိတ်ချမ်းသာရတယ်။ ဒါပေမဲ့ဒွန်နန်းရှင်ရဲ့လုံရက်တွေနဲ့တူအခုပဝင်းချင်းမှာနေရတာလို့စိတ်ထင်းမှာနှစ်မျိုးချင်းရှိ ਉ ။ညဘက်မှာရေးလိုက်ကြီးအတွင်ညဉ့်ညူတန်တွေကိုကြားနေရတယ်လို့တခါတရံအိပ်မဲမျိုးတွေဟောတွေ့ရတယ်။အဲဒါကြောင့်သူတီမာနေရတာကိုနောက်ကျမှလုံတယ်လို့ခန့်စားနေရတယ်။ဒီနေ့အတွက်တော့ရေးလိုက်တခုလုံးအမေသားစက်သားဝတ်သားတို့ညနေစောင်းတစ်ဖက်ရွာကနေကုံတင်များခိုင်းပိုးနေကြတိုးဆက်မှာလာပိုးမယ်ဆိုလို့ကြောစဉ်စောင့်ဆိုင်နေရတယ် ကုံတေတွေကအမေသားဝတ်သားစက်သားတွေကိုတိုးဆက်နေရမှာစုပုံပြီးထားတော့ကြတယ်။မြပြပြလာတဲ့အသားပုံတွေကိုကြိပ်ပြီးတော့ကြောစဉ်အန်အုံးနေမိတယ်။ဒီလောက်မြပြတဲ့အသားငါးတွေလူအရောက်ငိုင်းရများဝိုင်းဝန်းစားတော့ရင်တော့မကုန်နိုင်ဘူး။ဒီနေ့ညဒွန်နေရှင်တယောက်သူမွေးထားတဲ့အကောင်တွေကိုအစာကျွေးရမဲ့တလားပြည့်တဲ့နေ့ပဲ။ကြောစဉ်ရဲလိုက်အတွင်ပြန်ရောက်ချိန်ညနေအင်းငယ်မှောင်စပြူတာနဲ့ဒွန်နေရှင်တယောက်အပေါ်အင်ဂျီအနက်ထမိန်အနက်ကိုစောက်ထိုးဝစ်ပြီး သူရဲ့တောင်ဝေးတတောက်တောက်နဲ့တိုးရဲဝင်သွားတာကိုတွေ့လိုက်ရတယ်။ညကတဖြည်းဖြည်းလက်သက်နဲ့နဲ့လိုက်။ကြိုးစင်အေးအာကလည်းအထင်မချစပြုအตาလေးထားလိုက်ရင်သူ့ဘေးကနန်းကြောင်မောင်ကိုနူမနူတစ်ချက်ကြည့်လိုက်တယ်။နန်းကြောင်မောင်မူးရတာသိကြတော့အေးအာကလည်းထပြီးအပြင်းထွက်ပြီးတော့ရဲရိုက်အတွင်တစ်ချက်အခြေနေကြည့်လိုက်တယ်။ရဲရိုက်အတွင်ကတိတ်ဆိတ်ငြိမ်သက်နေရကြောင်းရဲရိုက်အတွင်ကလည်းတစဉ်အပြင်းကိုထွက်လိုက်တော့တယ်။အပြင်းမဲ့လောကကြီးကလာတချမ်းပဲလေကသူ့တက်ဆွမ်းတဲ့မြတ်အလင်းအာကို ကြပါမျိုးဖျန့်ချက်ပေးစွမ်းနေလျက်ရှိတယ်။ကြောစင်တယောက်လာတချမ်းပယ်လေးအလင်းနဲ့သူ့ရှိမှမြင် widetilde နေရရဲ့တောအုပ်အတွင်ဝင်ဖို့ခြိလန်းဆားလိုက်တော်တယ်။ကြောစင်ကနန်းချောင်ကိုအတန်တန်တရိပ်ပေးတားမြစ်တဲ့ကြားကတွန်းနှန်းရှင်ကသူ့ငွေးထားတဲ့ပရာလောကသားတွေကိုအစာကျွေးပွဲကိုအထူးဆန်းနေနဲ့ကြည်လို့လာကြတော့တိတ်တဆိတ်ထွက်လာခဲ့ခြင်းဖြစ်တယ်။ကြောစင်တယောက်လှရောင်အလင်းဖြို့ဖြို့နဲ့တောအုပ်အတွင်ဆန်းတဝါဝါနဲ့ဝင်ရောက်ရင်းညနေကသူ့အသားပုံများစောင့်ခဲ့တဲ့နေရာကို မဆာရင်လျှောက်လာတယ်။အခြေအနေငင်များလျှောက်ပြီးတဲ့အခါအသားပုံလေးစုထရာနေရနဲ့မလန့်မကန်းနေရကနေတိပင်ကြီးတိပင်ကိုကိုယ်ရင်းအသားပုံနေရာကိုအသာချောင်းကြည့်လိုက်တယ်။အမလီကျော်စင်လန့်ပြီးအုံမိမတဲ့ဖြစ်သွားတာကြောင့်သူ့ပစ္စက်ကိုအလျင်အမြန်ပြေးလိုက်လို့သူ့တံအပြင်ကိုထွက်မလာပဲလေချောင်းအတွင်ကနေပျောက်ကွယ်သွားတယ်။ကျော်စင်မြင်လိုက်ရတဲ့မြင်ကွင်းကတွေးပြက်ွဲကောင်းလွန်လာပြီးတော့နေရမှာပင်အသက်ရှူမှားပြီးတည်ဆုံးသွားနိုင်တဲ့မြင်ကွင်းမျိုး ညနေကအသားပုံနေရာမှာရှီလျားတဲ့အရက်အမောင်းပုလုံးလူမျိုးလုံးဝိုင်းဝိုင်းကုခန္ဓာတွေရှိတဲ့အကောင်ကြီးတွေကကြောင်မျက်ဖြွေမျက်နှာအသွင်ပြင်တွေနဲ့အသားတွေကိုသွေးတံတရရရဲနဲ့ကိုက်ဖြက်နေပြီးတော့သူ့ထက်ကအလူရက်ဝိုင်းစားတောက်နေကြတယ်။အဲဒီအကောင်တွေနဲ့အမလမ်းမကန်းမှာတော့လူရိပ်တခုရှက်နေတာကိုတွေ့လိုက်ရတယ်။ဒွန်နန်းရှင်ပဲဖြစ်တယ်။ဒွန်နန်းရှင်ကိုကြည့်နေတဲ့အချိန်မှာဒွန်နန်းရှင်တယောက်စောင်းကြောင်ထိုင်ချလိုက်ရင်တူခန်းဓမီဝဲကိုတဖြည်းဖြည်းဖြည့်လိုက်ရင်ခေါင်းမြုံ့ချလိုက်တယ်။ဟာ အဟောဘွေရမြင်ကွင်းကြောင့်ကျော်စင်တယောက်သူ့မျက်လုံးတွေကိုသူမယုံကြည်နိုင်စွာနဲ့အထက်ထက်အခါခါပုတ်တက်ပြီးကြည့်မိတော့တယ်။ထမိန်ခြုံလိုက်တဲ့ဒွန်နန်းရှင်တယောက်ခနအကြာမှာပဲလရားငှက်ကြီးတစ်ကောင်တောင်မှတစ်ဖြက်ဖြက်ခတ်ပြီးကောင်းကင်ပေါ်ကိုပြန်တက်သွားတာကိုတွေ့လိုက်ရတော့တယ်။လရားငှက်ကြီးကအဝါရောင်တောက်ပြီးတော့လင်းထိန်နေတယ်။ကျော်စင်ကြည့်နေတဲ့အချိန်မှာပဲလရားငှက်ကြီးကကောင်းကင်အာနေတဲ့ဆင်မြေပြင်အသာပုံရှိရာကိုတဟုန်ထိုးဆင်းပြီးပြန်တန်းလာတယ်။ အမအသာあああううににးအဆတွーーေကိニニုအလူရရဲーーーー့깟ပြန်စာアアးတောက်နေတဲ့အကောင်တွေကကြောက်ရွံ့စွာနဲ့နေရာချဲ့ပေးလိုက်ကြတယ်။လက်ရငက်ကြီးကလွနေတဲ့အသားပုံပေါ်နားလိုက်ရင်အသားတွေကို깟ဆွဲစားတောက်နေတော့တယ်။ကြိုစင်တယောက်အဲ့ဒီမြင်ကွင်းကြီးကိုကြည့်ပြီးကြောက်လန့်စိတွေကြောင့်စက်သိငွေငင်းနေထားပြီးတော့ခြေပြားလက်ပြားတွေအေးစက်နေပြီးတော့တယောက်ထဲထွက်လာခဲ့တာကိုမှားပြီးဆိုပြီးနောက်တရနိုင်မိတယ်။အဲဒါကြောင့်အဲ့ဒီနေရာကနေအလျင်အမြန်ပြန်ဖို့ဆုံးဖြတ်လိုက်ရင်နောက်ကိုအသားလှဲထွက်လိုက်မိတယ်။ အဲ့ဒီအချိန်မှာပဲအตาလှည့်ထွက်လိုက်တဲ့ကြော်စင်တယောက်တစ်ခိုင်းเจ้าတခုကိုနင်းမိပြီးတော့ကျုဆိုရတဲ့အတန်ကသူ့ရဲ့နှာမဘုံတလုံးအနည်းငယ်ဖောက်ခွဲလိုက်သလိုကြေလောင်စွာကြားလိုက်ရတယ်။ခဏညင်ရက်လိုက်ရင်အသားပုံရှိအောင်စိတ်မလုံစွာတစ်ချက်ကြည့်လိုက်တော့ဟာအမျိုးမျိုးပုံပုံသောကြောက်မက်ဖွယ်အကောင်တွေကကြော်စင်ရှိရာနေရာကိုစားလက်စားတွေကိုရစ်ပြီးစူးဆိုင်စော်နဲ့ជីနေကြတာကိုဥအသေးတွေပြောင်းစံမတန့်ထိတ်လန့်တုံ့လောက်ဖွယ်တွေးလိုက်ရတော့တယ် သူရရှိနေမှအားလုံးသိသွားကြပြီမူအချိန်ဆိုင်မည်ရောပဲနေရာကနေတချိုးတည်းလှည့်ပြီးထွက်တော်တယ်။သူ့ရဲ့နောက်ကနေကြောက်မက်ဖွယ်ရာအော်တန်းတွေပြုတ်ပြီးတော့အုတ်စုလိုက်ဆူပြုံတိုးဝေပြီးလိုင်းလာတဲ့အတန်းတွေကိုကြားလိုက်ရတော်တယ်။ကြော်စင်ရဲလိုက်စီကိုအာသွန်ခွန်ဆိုင်ပြီးနေတယ်။တူလာကဲဆင်ကမိနစ်30ခန့်သာကြာပြီးမှအခုခီးကြီးကမိုင်းထောင်ကြီးကွာဝဲနေတယ်လို့ခန်းစားနေရတယ်။ကြော်စင်ပြင်းလက်ဆခြေလန်းတွေရက်တန့်သွားတယ်။အဲကြောင့်တော့သူရှိမှ ဒီမှာဝိုင်းဖိုင်နဲ့အမွှေးဆုပ်ွားကြောင့်မက်ဖွယ်မျက်နှာပီးရှိတဲ့အကောင်ကြီးတစ်ကောင်ကကြော်စင်ရဲ့ခြေလမ်းတွေကိုပိတ်ပြီးတော့မတန်ရက်နေတာကြောင့်ပဲဖြစ်တယ်။အဲဒီအတွက်ကြော်စင်လည်းနောက်ကိုပြန်ပြေးဖို့ပြုလုပ်တဲ့အချိန်သူ့နောက်ကနေလိုက်လာတဲ့အကောင်ကြီးကလည်းစားတော့ွားတော့မယ့်အလားတဖြည်းဖြည်းနီးကပ်လာကြတယ်။ကြော်စင်ကြောက်လန့်ပြီးတော့အသားတဆက်ဆက်တုံပြီးပြေးစရာနေရာမရှိဖြစ်နေခဲ့တယ်။အဲဒီကောင်ကြီးကတဖြည်းဖြည်းနီးကပ်လာလေစိတ်ရွှေရွှေပုတ်အဲ့အဲ့အနံ့တွေ သူနှကောင်းတိမခံမရနိုင်အောင်တိုးဝင်လာလေလေရှိအောင်သူ့ရဲ့ခေါင်ကတရိပ်ရိပ်နဲ့မူးဝေလာပြီးမြင်ွင်းကြီးတွေလည်းမပီဝိုးတော် वा ဖြစ်လာပြီးတော့ရိုင်းထိုးပြီးမျိုးပြေမော်လဲကျသွားတော့တယ်။ကြောက်မဲ့ဘွေအကောင်မျိုးစုံတို့ကကြော်စင်းအနီးအမဲဖြတ်ဖို့တိုးကက်ဝင်ရောက်လာကြတဲ့အချိန်။အော်ဟစ်တန်တခုကောင်းငင်ရံကလည်းကြားလဲရပြီးအ යන් တဝင်းဝဲတောက်ပါတဲ့လက်ားငှက်တကောင်ကကြော်စင်းလဲကျရနေရဘူး။ဥတီပြန်ဆင်းလာတဲ့အခါအကောင်မျိုးစုံတို့ကအနောက်ကိုဖယ်ပြေးကြတော့တယ်။ လရင့င့ကြီးကကြော်စင့်ကောင်းအနီးမြေပြင်ပေါ်နားနေရင်တဖြည်းဖြည်းလရင့င့ယုတ်ပြောက်ပြီးတော့လူရိတ်တခုပြပြင်းစွာထင်ရှားစွာပေါ်လာတော့တယ်အဲ့ဒါကတော့တွန်တန်းရှင်ပဲဖြစ်တယ်တွန်တန်းရှင်ကကြော်စင့်မျက်နှာကိုစိစက်သေးချစွာတစ်ချက်ကြည့်ပြီးတော့သူ့လက်အတွင်ကတောင်ဝေးကိုမပီးရင်ဘတ်နေရာကိုထိုးဆတ်ချဖို့အပေါ်မြောက်လိုက်တယ်သူမမျက်နှာတခုလုံးကဒေါသနဲ့တင်းမာခတ်ထန်နေတယ်သူမတောင်ဝေးကလေးဘော်ကိုတဖြည်းဖြည်းနှိမ့်ချလာပြီးကြော်စင့်ရင်ဘတ်ကိုရောက်ဖို့အနည်းငယ်အလို အဖ really ွားမလောက်ပါနဲ့အဖွားရင်အကူမတတ်ပါနဲ့တော့ဟဲ့မြေအော်ဟိတာမေတန်နေတဲ့အတူပြေးဝင်လာသူကနန်းကြောင်မပဲဖြစ်တယ်။ဒွန်နှန်းရှင်လက်ကတဆက်ဆက်တုံရင်ကြော်စင့်ရင်ပန်းနဲ့တောင်းဝေးထ í ့ဖို့အနေငယ်ခန့်အလိုမှာရက်တန့်သွားတယ်။အကူမတတ်ပါနဲ့အဖွားရင်သူ့ကိုတတ်မယ်ဆိုရင်တမျိုးကတပါးလေးတက်လိုက်ပါတော့ဒွန်နှန်းရှင်တယောက်သက်ပြင်းမောဟောတာကြိတ်ချလိုက်တော့တယ်။လဲကျနေတဲ့ကြော်စင့်ကူပုံမှောက်ချပြီး မိမိများတသွင်သွင်စီးကြနေပြီးတောင်းမှန်တိုးရှိုးနေတဲ့မြေးမလေးနန်းကြမှုစကားကဒွန်နှန်းရှင်ရဲ့တင်းမာခက်ထန်တဲ့စိတ်နှလုံးကိုအေးပျော်ကြစေခဲ့ပြီးအခုလိုကိစ္စမျိုးတခြားသူသာကြူးလို့ရင်အဲ့ဒီလူကတည်ုံနေရှိတော့မယ်ဒါပေမဲ့လေထောက်ထားစီရမျက်နာရရရှိလာပြီးဖြစ်တယ်။အဲ့ဒါကြောင့် "तू ကကိုနဲ့မဆိုင်တာတွေဝန်ရှုပ်တယ်။အခုအဖွားတို့အဖြစ်အပျက်တွေအားလုံး तू မြင်သွားပြီ။ तू ကတခြားလူစိမ်းတယောက်ဆိုရင်တော့တမျိုး" အခုမိသားစုဝင်ဖြစ်လာပြီမို့သူ့အသက်ကိုချမ်းသာပေးလိုက်ပါမယ်ဒါပေမဲ့အခုမတတ်တော့ဘူးဘောနော်ဝန်တာလိုက်တာအဖွားရင်အဖွားစကားမဆုံးသေးဘူးမြေဒါပေမဲ့သူအခုညအဲ့အတွက်တခုတော့အဖွားကိုပြန်လောက်ပေးရမယ်အခုမတတ်တာပဲဝန်တာလှပါ बी အဖွားရင်ကဲမြေငိုမူနေနဲ့ထထပြန်ကြရအောင်တုံးနှန်းရှင်တယောက်သူ့ရဲ့မိမလေးနန်းချာမဟုတ်အောင်ဆွဲထုတ်ရင်ညရဲ့တွေကိုတုတ်ပြလိုက်တော့ အဲနခလန်းလန်းမှရှင့်နေတဲ့ကြောက်မက်ဖွယ်အကောင်ကြီးကတကောင်သားကိုတွားပြီးတီတူပြောလိုက်ရင်ကြံကောင်မျိုးထွက်သွားဖို့လက်နဲ့အချက်ပြလိုက်တယ်။မြူနှင်းများရှစ်တန်းစွာကြာဆင်းနေတဲ့တွန်းလန်းလေးတစ်ခုမှာအဖောက်တောင်နဲ့မိမေ့ပြူတောင်ရှောင်းလန်းသွားတော့တယ်။၎င်းတို့အနောက်မှာတော့ကြီးမားထွားကျိုင်းပြီးအမွှေးဆုပ်ပွားနဲ့လူဝင်ကြီးတကောင်အရွယ်အစားခန့်ရှိကြောက်မက်ဖွယ်ညနားနဲ့အကောင်တကောင်ကသတိလေးမိမျိုးနေတဲ့လူငယ်ကိုပွေချပြီးမှလန်မကန်းနဲ့လိုက်ပါလာတယ်။ကြော်စင်တောင်အိမ်မက်မှတ်နေတယ်။အိမ်မက်င်းမှာသူ့နောက်ကနေ သောမွေအကောင်လေးထက်ချက်မကွာလိုက်လာလာကြအောင်အသက်လူပြီးပြေးလွှားနေတယ်ပြေးလာရင်ကျော်စင်ရသူ့ရှိမြင့်ကွင်းကိုကြိပြီးထိတ်လန့်တုန်လှုပ်သွားတယ်သူ့ရှိမှာပြေးဖို့နေရာဆိုတာမရှိတော့ဘဲနဲ့ကြောက်တခုကသူ့ရှိရောက်လာတယ်အနောက်ကနေအဆွဲတဝဲဝဲညလုံးပြူးပြူးအမွှေးစုပ်ပွားកောင်လေးကသူ့ကိုမြှိလိုက်အဲ့ဒီကောင်လေးကကျော်စင်ရှိတပြေးပြေးတိုးလာကြတယ်ကျော်စင်တိုးလာတဲ့အကောင်လေးကိုကြောက်လန့်ပြီးခြေလန်းတွေစုတ်နေမိတယ်ဒီဒီချိန်မှာတော့သူ့ရဲ့ခြေောက်တစ်ချောင်းက မီးအမောင်နင်းမိတာမဟုတ်ပြီလီတို့နင်းမိပြီးတော့ကျော်စင်အသေးလေးအီးကနေတစ်ချက်ဖြိပ်ပြီးကျောက်ပေါ်ကနေပြုတ်ကျသွားတော့တယ်အာကျောင်းလန့်စိနဲ့ကျော်စင်အတန်ကုန်ချစ်ပြီးអော်လိုက်တယ်အခုအခုတရိရလာပြီလားဟင်နန်းအခုအိမ်မက်စိုးတွေမတ်နေတာရော့ရော့ရေးတောင်းလိုက်အောင်ကျော်စင်ကနန်းちゃんမို့အတန်ကြတော့မှသူအိမ်မက်မတ်နေမှသိပြီးနှိုးလာတယ်ဒီကုလုံးကခྱི་အိုးဝေးကလာရတယ်လို့ ချွတိချိဘောင်တွေကြာနေပြီးยีတအားငှက်နေရကြအောင်နန်းကြောင်ကန်းပေးလိုက်တဲ့ยีကိုတခြားကြိုင်နဲ့မော့တော်လိုက်တော်တယ်။ဟင်နန်းဒါကိုလိုအခန်းမဟုတ်ပါလား။မင်းတတိယလာပြီလား။ဟင်တော်စဉ်ยีတောက်ပြီးစိတ်အတော်ငြိမ်သွားတော့မှအခန်းကိုတစ်ချက်ကြည့်လိုက်တော့အခန်းတစ်ခုလုံးကစိမီအောင်ထိမ့်ထိန်ထုံးထားပြီးပုတ်အက်အက်အနံ့တွေအနှင်းငင်နန်းနေပြီးတော့အခန်းအလယ်မှာကလူအယူကောင်းများတခြားလက်ဖြန့်ယူများနေတဲ့အတူ အသားတော်များစင်ပေါ်မှာသွေးတံတေးရရနဲ့တင့်ထားတာကိုမတရီစရာတွေ့လိုက်ရပြီးသူ့နဲ့နန်းချံမုံနေတဲ့အခန်းမဟုတ်မှန်းသိလိုက်ရလို့နန်းချံကိုမေးလိုက်တော့အခန်းတောက်အမှောင်ရိပ်အတွင်ဘယ် chainId ကမတင့်ရက်နေမှမသိပဲရှိနေတယ်။ဒေါ်နန်းရှင်ကသူ့ကိုလှမ်းမေးလိုက်တော့ညာဘက်ကအခြေအနေကတစ်ဆက်တည်းသတိရပြီးကြိုစဉ်ထိတ်လန့်သွားတယ်။တိတ်ဆိတ်နေတဲ့အခန်းအတွင်းဒေါ်နန်းရှင်စကားတလုံးချင်းပြောတဲ့ဆက်ထွက်ပေါ်လာတယ်။ဖြစ်ပြတဲ့မျှဘာမှပြန်မပြောလိုတော့ မင်းဉာဏ်မှာအချားလူဆိုရင်အခုချိန်တေလူဖြစ်နေပြီမင်းငါမြေးမနဲ့ပတ်သက်ပြီးမိသားစုဝင်အဖြစ်တက်မှတ်လို့မင်းဟောငါအခွင့်အရေးတစ်ခုပေးမယ်မင်းငါခိုင်းနှံတစ်ခုလုပ်ပြရမယ်မလုပ်ပြီးဒေါ်နှင်းရှင်ရာသူ့စကားကိုတပိုင်းတစအနေရက်လိုက်တယ်ကျော်စင်ကနန်းချံမကိုတစ်ချက်ကြည့်လိုက်ပြီးနန်းချံမကငြိမ်သက်စွာရှိနေရကြောင့်ကျော်စင်မျက်နှာကိုကြည့်ပြီးကျော်စင်အဖြစ်ကိုစောင့်နေကျော်စင်အနေနဲ့ ကြည့်ချင်စရာတခြားအဖြေမရှိဘူး။သူ့အသားဒေါ်နန်ရှင်တက်လို့ရင်သူကအခုလိုဇကားတောင်ပြောနိုင်မှာမဟုတ်တော့ဘူး။အခုသူ့တောင်းဆိုမှုကိုလိုက်လုပ်ဖို့ကလွဲလို့အခြားမရှိတော့ဘူး။ဟုတ်။ဟုတ်ကျွန်တော်လုပ်ပါမယ်။အေးအဲ့ဒါဆိုရင်ဒီဦးလာခဲ့။ကြုံစင့်အဖြေဇကားကြောင့်နန်းကြောင်ဘုံမျက်နှာဝင်းသွားတယ်လို့ဒေါ်နန်ရှင်လေးကြီးနေသွားဟဲ့နေအယုကောင်းတွေထားတဲ့ဆင်ရှိကိုလှမ်းခေါ်လိုက်တယ်။အဲဒီနောက်မင်းစီကအထွေအထူးမတောင်းဆိုတော့ဘူး။ ကျိန်ဆူမှုတစ်ခုပဲလုပ်ရမှာဘလို့လဲဟုတ်အဖွားခိုင်းတာကျွန်တော်လှုပ်ပြပါ့မယ်ကျော်စင်အော်သွားမိတယ်သူ့ကိုတခြားခက်ခက်ခဲခဲခိုင်းမယ်လို့ထင်ထားခဲ့ပြီမြင်ခိုင်းုံမင်းတိတ်လိုက်တဲ့အခါအလွယ်တကူပဲစိတ်လက်ပုတ်ပွားစောင်းနဲ့ပြောလိုက်တယ်ဒိုနက်ရှင်ကကြောက်စပွဲဘောကသွေးခွဲတစ်ခွက်ကို깟ပြီးကဲကောင်းပြီလိုက်စို့ကျွန်တော်ညာဘိုင်းကမြင်ခဲ့ရတဲ့အဖြစ်အပျက်အားလုံးကိုကျွန်တော်တည်တဲ့အသည့်ညီသူ့ကိုမှာမပြောပြဘယ် အဲ့ဒီအចောင်းရတွေကိုတည်တဲ့အထိထိန်းသိမ်းညှ့ဝက်သွားပါမြည်အဲ့ဒီအတူကျွန်တော်ဒီအဲ့ဒီအចောင်းရများလည်းဆက်ဆက်ပြီးဇနီးဖြစ်သူကိုလည်းစွန့်ပြစ်မသွားပါဟုကျိန်ဆိုပါသည်တကယ်ွင့်ကျိန်ဆိုမှုကိုချိုးဖောက်ပါကအသေးဆူနဲ့တင်းရပါစေသားအခန်းအတွင်းတုန်နှန်းရှင်ကရှိရတိုင်ပြီးဂျိုဆင်ကနောက်ကလိုက်ဆူပြီးတော့ကြောက်မက်ဖွယ်ကောင်းတဲ့ကျိန်စာတခုကိုကျိန်ဆိုနေကြတယ်သုံးခေါက်တိတိကျိန်ဆိုမှုအပြီးမှာ ဒွန်နန်ရှင်ကျိန်းစာပြီးတော့ခွက်အတွင်ဒရီးတစ်ချက်ထွေးလိုက်ရင်ကျုံစင့်ထအောင်ဘာသွေးမှမသိရဲ့သွေးတစ်ခွက်လှမ်းပစ်လိုက်တယ်။ရော့ဒါကိုတော့တောက်လိုက်ကျုံစင်ကသွေးညင်နဲ့များနဲ့တူဒွန်နန်ရှင်ဒရီးထွေးထားတဲ့ခွက်ကိုယွန်ရှားပီးမဲ့လေဒွန်နန်ရှင်ကြည့်နေစီဖို့အတွက်အတက်အောက်ပြီးကျိတ်မိတ်မြူချလိုက်တော်တယ်။ပြုတ်ပြီးမအံ့မိစီဖို့အတက်နိုင်ဆုံးထိမ့်ထားပြီးတော့ဝမ်းပိုက်အတွင်ကနေဥက္ကလီဆန်စွာဝင်လာသည်။သွေးတွေကိုလက်မခံဘဲပြုတ်တက်လာကြတော့ ပါစပ်ပိတ်ထားလိုက်ရတယ်။သွေးခွက်ကုန်တဲ့အခါမင်းอ่ะဂျင်စာတခုနဲ့တင့်ခံလိုက်ပြီ။တည်နိုင်ပါစေလို့ငါဆုတောင်းနေ။ဆုံးခု위တယောက်ရဲ့ဂျင်စာကအကျိုးသက်ရောက်မှုမရှိဘူးလို့မင်းအတွေးဝင်နေနေကမင်းဒုက္ခရောက်တဲ့နေပဲ။ကဲ၊သွားလို့ရပြီ။အခန်းပြောင်းကြတော့။ဒွန်နရှင်ကသူ့အခန်းကနေဂျိုဆင်တို့ညီမကိုပြန်ခွင့်ပြုလိုက်တဲ့အခါညီမနှစ်ယောက်လုံးတိတ်ဆိတ်စွာနဲ့မိမိခမ်းကိုပြန်လာကြတယ် အပြင်ဘက်မှာတော့မိုးလင်းတော့မေကြိုစဉ်တယောက်ထူချတဲ့အကြောင်း이야ကြောက်လန့်မှုများကြောင့်မိမိအခန်းပြတင်းဝါကနေတဆင့်အပြင်ကိုအကြောင်းမဲ့ငေးငိုင်စွာနဲ့လှမ်းကြည့်နေမိတယ်။နန်းချမောင်အဲ့ရများတင်းစီပြီးတော့မင်းဆက်စာချက်ပြုတ်ဖို့အခန်းတွင်းကနေထွက်သွားခဲ့တယ်။တစ္ဆာသမီးတည်ကြည်သူမဟုတ်ဘဲအောက်လမ်းမကောင်းမှုအတက်များကြင့်ကြံနေတဲ့ဆုံးကွေတယောက်ရဲ့ဂျိန်စာတိုက်မှုကိုကြိုစဉ်ခံရရပြီဖြစ်တယ်။အဲ့ဒီဂျိန်စာဆွံ့မဆွံ့တော့သူမတွေးတတ်ဘူး။ မိ <chat> an, la la ု an, e? meat meat းကတ be ော့တဖြည်းဖြည်းလင်းလာခဲ့ပြီ။ဟမ်။ကျော်စင်၊တငဲ့ချင်း။လာလာအိမ်မော်တက်။နေ့လယ်ပိုင်းကျော်စင်တယောက်ရဲလိုက်အတွင်နေရတာပြင်းလာတာကြောင့်ဒေါလောင်ကြီးရွာကတငဲ့ချင်းဖြစ်သူဆိုင်းနှောင်ထံကိုလာရောက်ချင်းဖြစ်တယ်။သူလာတာကိုအိမ်ပေါ်ကနေလှမ်းမြင်နေဆိုင်းနှောင်ကအိမ်မော်တက်လာဖို့ဝမ်းသာအားရလှမ်းပြုံးနေတယ်။ကျော်စင်တယောက်အိမ်မော်တက်ပြီးရင်းနှောင်နဲ့မနှီးမဝေးမှထိုင်ချလိုက်တယ်။မင်းလာတာနဲ့အတော်ပဲကျော်စင်။ငါဒီမှာဘာလုပ်လို့ဘာကံမသိဖြစ်နေရ။ဟေး။ တော်ဆိုင်းတော်ရမိစကားအဆုံမရှိအစမရှိရံကုန်မာနေတဲ့ငါဦးလေးကနေတဆင့်မင်းမိဘတွေလှမ်းပြီးအကြောင်းကြားလာတယ်။ကြွစင်မင်းအမိနေမကောင်းလို့အမြန်ပြန်လာရတယ်။ဟင်ဟုတ်တယ်ငါဦးလေးလူကျုံစကားပါလိုက်တာတပတ်လောက်ရှိပြီငါမင်းစီကိုလာပြောဖို့မလွယ်လို့အဲ့လာမင်းအမြန်လိုက်သွားဖို့လိုမယ်နော်ဟာငါအခုမှငါအမိအခြေအနေဘယ်လိုရှိလဲမသိဘူးငါရင်ပြအမိဆိုင်းတော်အေးပေါ့ကွာမင်းသွားဖို့အမြန်တော့ရမယ် ကြောဆင်တယောက်မိခင်ဖြစ်သူမချမ်းမာတဲ့တရင်ကိုကြားလိုက်ရတာကြောင့်စိုးရိမ်စိတ်တွေဖြစ်မိသွားရတယ်။သူ့အမေသွေးတိုးရောဂါနှလုံးရောဂါခံရှိရကြတော့တခုခုဖြစ်နေပြီလားအတွေးကသူ့ခေါင်းထဲမှာဖြောက်ဖြောက်လို့မရနိုင်ဖြစ်နေတယ်။အဲ့ဒီအတွေ့ရဲတဲ့ကိုပြင်လိုက်ရမှာသူ့စောက်နေတဲ့နန်းချောင်မကကြောဆင်မျက်နှာမကောက်မှန်းချက်ချင်းသိလိုက်တယ်။အကူမျက်နှာလည်းမကောက်ပါလားနေမကောက်လို့လားယင်လာနန်းအကူအထက်ရောက်ရင်ပြောပြမယ်နန်းကိုပြောစရာရှိတယ်။ကြောဆင်တက်ပြင်းတစ်ချက်ချလိုက်ရင် နန်းချမုံပခုံးကိုဖြှတ်ဖြှတ်တိုင်းဖက်ပြီးရဲတဲ့အတွင်ဝင်လာခဲ့တယ်နန်းပြောစရာရှိရဲဆိုတာမပြောမလို့လဲနန်းတိတ်ချနာထောင်တော့အကူရန်ကုန်ကိုအေးတစ်ကြီးပြင်ရမယ်နန်းဟင်အကူရဲ့မေနေမကောင်းလို့ဆိုင်းအောင်စီရတင်းရရလာတယ်အဲ့ဒီအတွင်အကူရန်ကုန်ခဏပြင်ရမယ်အဲ့ဒါဖြစ်နိုင်နန်းလိုက်ခဲ့ပါလားအကူရဲ့အကူအမေမကျန်းမမာဖြစ်နေတာပဲသွားပါနန်းကတော့တိုးတဲမှနေနေရများလို့ညူကြီးပြကြီးဆိုရင် ညစီရှုပ်ပြီးမလိုက်တတ်တော့အခုလည်းအမေ့ကျမ်းမ ాయి အခြေအနေကောင်းရင်ချက်ချင်းပြန်လာပါမယ်။ဟုတ်ကဲ့ပါအကူအခုပြန်လာမယ့်နေကိုနမ်းမြုံနေပါမယ်။ဒါနဲ့အကူအရေးကြီးပြန်ရမယ့်ကိစ္စနန်းဖွားကိုနမ်းမဲတစ်ချက်ပြောပြပေးပါ။ဟုတ်ကဲ့ပါအကူနမ်းမဲအကျိုးအကြောင်းပြောပြလိုက်ပါမယ်။နန်းချမုံကညာဘက်သို့ယောက်သားကြော်စင်အိပ်ပျော်နေတဲ့အချိန်ထိအိပ်မပျော်နိုင်သေးပဲကြော်စင်ရှိမှမူဟန်ဆောင်အားတင်ပြီးပြုံပြုံလေးနေရပါမယ်လေ။သူမရှင်တွင်မှာတော့ ဝမ်းနေစိတ်တွေတမမရစီမရဖြစ်နေတယ်။ခြေစာကျင်စာတလားကြောကာလတွင်အခုလိုရုတ်တရက်ပြုံးစာကြီးခွဲရတော့မယ်ဆိုတော့"သင်မအနေနဲ့ဝမ်းနေပြီးမျက်ရည်များအလုံးလိုစီးကျလာတယ်။အကူကတတလုံးခွဲသွားတာပါမဟုတ်ပင်မကြခင်ပြန်လာပါပါလေး"ဆိုတဲ့အတွင်းနဲ့ဖြီးသိမ့်လိုက်ရင်"သင်မကြိုးစားအိတ်ကြီးလိုက်တယ်"တာ့ပေမဲ့အိတ်လူကမပြောမနှက်စောစောအထုတ်ပိုးတွေလွဲပြီးခရီးထွက်ဖို့ပြင်နေတဲ့โจเซนကိုနန်းချောင်မကတောဆက်ထီလိုက်ပို့တယ်။အကူရော့ နန်းကူစာနန်းအကူပြီးမှမရှိနိုင်ပါမိမယ်နန်းကူစာ तू आ နေပေးလိုက်မယ်ဟင်ဒါနန်းအတွက်အကူဆွဲပြီးတဲ့ပကြီးကားပဲကျမရဲ့ကယုစိတ်ပါအကူနန်းမျှော်နေပါမင်းအကူအများဆုံးပြန်လာပါမင်းနန်းရဲ့စိတ်ချပါနော်နန်းကြမုံနဲ့သူစတွေ့စာကကြိုစဉ်ဆွဲပြီးတဲ့ပကြီးကားကိုနန်းကြမုံကကြိုစဉ်ကိုပြီးရင်ကျင်စာဥစနေမှောင်နန်းတို့အမစာကားအထက်ထက်ချွေရင်အလွမ်းတေချာရင်နဲ့ကြိုစဉ်ကနန်းကြမုံကိုနှုတ်ဆက်ပြီးထွက်ခွာဖို့အလို့ ဟေးခဏနေဦးဟင်အဖွားတွန်န်းရှင်တယောက်တော်ရင်းတနေရာကနေထွက်လာရင်လှမ်းတားလိုက်တယ်အဖွားကျွန်တော်ရံကုန်ခဏပြင်ရမယ်အေးမင်းကမင်းပြောခိုင်းလို့ဆိုပြီးငါမြေးလေးလာပြောလို့အเจ้าဆုံးတိပီပီအခုမေးကျင်တာမင်းပဲတော့ပြန်လာပါလေတိတ်မကြပါဘူးအဖွားကျွန်တော်အမိအချိန်ကြီးကောင်းတာနဲ့ချက်ချင်းပြန်လာပါမယ်ငါအတိကြတိကျနေတာမင်းပဲတော့လောက်ပြန်လာနိုင်မလားကျုံစီကမျက်နှာထားတင်းတင်းစကားတံပြက်ပြက်နဲ့မေးနေတယ် โดเนชั่นရှင်จองเบนี่เบยอ่ะอติจาဖြိုးအကျက်ရိုက်သွားတယ်ဒါပေမဲ့လေခံမန်းကြီးသူကိစ္စတလားထက်ပို့မချနိုင်ဘူးလို့တွေးစားလိုက်ရင်တလားလောက်ပါပဲဘွာတလားဆိုရင်အစင်ပြေလောက်ပါတယ်ကောင်းပြီမင်းတို့ဒီနေ့อ่ะစပြီးအချိန်3:05ပြီ3:00မကျော်ခင်ရောင်းအောင်လာခဲ့မဟုတ်ရင်တော့ဟုတ်ဟုတ်ကဲပါโดเนชั่นစကားတွေอ่ะดูซ้ําซอပဲအဲ့ဒီစကားရဲ့နောက်ကွယ်မှာအတိတ်ပဲတစ်ခုခုပါနေတောင်ကြောစင်ထိနေမိတယ် တမိမဲ့လေပဲအတိပယ်ဆိုတာရောကြော်စင်မတွေးတတ်ဘူးဒေါ်နှန်းရှင်တယောက်သူပြောချင်တဲ့စကားကိုအဆုံးထိမပြောဘဲနောက်ဆက်တွဲအတိပယ်များနဲ့စကားစာဖြစ်ပြီးတော့နောက်တစ်ချက်မှမကြည့်တော့ဘဲတောအုပ်အတွင်ဝင်ရောက်ပြောက်껙သွားတော့တယ်ကြော်စင်ကနန်းကြမ္ုံကိုနှုတ်ဆက်ပြီးထွက်ခွာလာခဲ့တယ်သူ့နောက်မှာတော့နန်းကြမ္ုံတယောက်မျက်ရည်စရတွေနဲ့လက်ပြနှုတ်ဆက်ပြီး chainId ခဲ့တော့တယ်ကားခိတ်ရှိရာမျိုးကိုကြော်စင်ကိုဆိုင်းတော်ကလိုက်ပို့ပြီးတော့အဲ့ဒီမျိုးကနေတဆင့်ကြော်စင်တယောက်ရန်ကုန်ကိုပြန်ရောက်ခဲ့တော့တယ်ဟင် မိမိပြောတော့နေမကောင်းလို့အိမ်ရတဲ့လဲနေရဆူအေးမိအမီဘာမှမဖြစ်ဘူးမင်းပြန်လာစီခြင်းလို့ငါတို့မိအမီနေမကောင်းဆိုပြီးပြောပြီးခေါ်လိုက်တာဝင်ကြောစင်ကြောစင်တယောက်အိမ်ရှိအရောက်ခြံဆောင်ဖွင့်ပြီးတဲ့တကားကနေအလင်းမြန်ဝင်လာရင်မိခင်အတွက်စိုးရင်ပြီးအိမ်ထဲပြေးဝင်လာပြီးတော့အိမ်ရဲ့ခန်းမှာအခန့်သားထိုင်နေတဲ့မိခင်နဲ့ဖခင်ဖြစ်သူကိုတွေ့ရတာကြောင့်မိခင်ဖြစ်သူအခြေအနေမှန်ကိုလှမ်းပြီးတော့သူ့အဖေကဝင်ပြောခြင်းဖြစ်တယ်။အခုမှကြောစင်သဘောပေါက်လိုက်တယ်။သူ့မိခင်နဲ့ဖခင် သူ့ကိုလိန်နေခေါ်ကြခြင်းအတွက်ဘာအတွက်လိန်မယ်မသိအောင်ဟာမမီမေတို့ဖေဖေတို့မကောင်းပြားဒါဆိုးရင်တကြီးလာလိုက်ရတာဘာမှမဟုတ်ပဲ ਨੇ ဝိုင်းလိန်ကြတယ်ကြောစင်းမင်းအိမ်အောင်ကြာနေပြီဆိုဗျားမမီဟဲ့အောင်မင်းလိန်မို့မကြိုးစားနေငါတို့အားလုံးတရင်ရထားပြီဗတ်နေกว่าစည်ရချမ်းသာငါတို့အဆင့်တန်းမခွဲကြပါဘူးအခုဟာတကယ်စုံမမျိုးဦးမသွားယူရတယ်လို့ ကျောဆင်းမိခင်နဲ့ဖခင်ကဒေါသထွက်နေဟန်နဲ့သူ့ကိုခါတိုင်းလိုတားလို့မခေါ်ပဲတယောက်တမျိုးကျိန်းမောင်းနေကြတယ်။တ نين ကိုအတိတ်ကြရထားဟန်တွေ့တယ်။သူ့တ نين ကိုဘာလို့ပြေးလိုက်တယ်လဲကျောဆင်းတွေးလို့မရဘူး။ကျောဆင်းပြန်ပြောဖို့စကကလုံးရှားပါကုန်တယ်။ကျွန်တော်တကယ်ချစ်လို့တော့ဆုံးမမကြီးကဆုံးအတတ်နဲ့နင့်ကိုပြူစားထားတာ။အဲ့အကြောင်းနင်တန်တဆဲဖြစ်နေတာ။အမလီလူချားလို့မှကောင်းသေးရဲ့လား။ဒီတ نين ကျမတို့အတိုင်းဝမ်းချားများပြန့်သွားရင်ကျမတို့ရှက်လို့တင်ရကြီးရဲ့ကိုဝမို့ရင် တော်သားလောက်ပုံကိုကြိပါဘူးကျိုးစိမိခင်ကပြောလဲပြောငိုလဲငိုချလိုက်တဲ့ဖခင်ဖြစ်သွားလဲအငိမ့်မနီပဲတစခန်းထားလိုက်အေးငါတို့ကတော့မင်းကိုဆုံးမျိုးနဲ့လုံးဝသဘောမတူချွေးမအဖြစ်လဲအသိမှပြိုးกว่าအခုငါ့မိဆွေတယောက်တမိနဲ့မင်းကိုအမြန်ဆုံးပြေးစားမင်းဟာဖေဖေကျွန်တော်မှာမိမရှိနေပြီကျွန်တော်မိမလွဲပြီတခြားဘယ်သူမှမရှိနိုင်ဘူးအေးငါတို့စကားကြုံထားပြီမင်းဒါငါ့မိဆွေတမိကိုမယူရင်ငါတော့အဆက်ပြဲ ငါပဝင်းချင်းပါညနာမဖော်ရင်အောင်အဆက်ရပြီအဆက်တကွအချိုးနဲ့ဖြစ်ပြီးလို့မင်းမှတ်တာကျွန်တော်တောင်းပန်ပါတယ်ကျွန်တော်နန်းနဲ့မခွဲပြရစီနဲ့ဒါသူ့ကိုချစ်တယ်သူ့ဘဝလေးကတနာဖို့ကောင်းပါလေဗျာတော်ကြစင်နင့်အဖေမိဆွေသမီးကိုနင့်မယူဝဲနင့်ကောင်မစီပြန်သွားတဲ့နေကငါထည်တဲ့နေလိုမှတ်လိုက်မမီကြောနေကြတယ်ကွာတပတ်အတွင်မိင်္ဂလာကိစ္စဖြစ်အောင်စိမ်မဲကျော်စင်တယောက်နေရမှာပဲငူငူကြီးရက်ပြီးတော့မျက်ရည်များဖြန်ဖြန်ကြဆင်းလာတော့တယ် မလွဲမရှောင်သာအခြေအနေကျင်းနေကြတဲ့သူရောက်ရှိနေကြတယ်။မိဘတွေရဲ့ပြက်သားတဲ့ဇာခရီကသူ့အတွက်နန်းကြောင်မုံစီပြန်သွားဖို့ပြင်ဆင်နေတဲ့ခြေလန်းတွေကိုရက်တန်စေခဲ့တယ်။ခွင်လွပနန်းရဲ့တကယ်ခွင်မလွနိုင်မှန်းသိမိမဲ့လေတိုးဖွားဖွားခွင်လွဖို့နန်းကြောင်မုံကိုတောင်းပန်ရင်းစိုးစဉ်ခြုံပွချငိုလိုက်မိတယ်။သူသာပြော့ညံ့သူယုံကြည်မှုတစ်ခုအတွက်ဖောက်မထွက်ရဲသူမိမိအမားအတွက်အမှန်မပြင်ရဲသူလို့စိုးစဉ်ခန်းစားနေမိတယ်။ နောက်တပတ်ကျော်ခန့်အကြာမှာတော့လူကုံတံများနေထိုင်တဲ့ရက်ကွက်တစ်ခုကနေအိမ်ခြံဝင်းအတွင်ညမှောင်ရေးစားအချင်းမီးရောင်စုံများအရောင်သွေးစုံဝဆားထားသူများနဲ့ညနေခင်းမင်္ဂလာပွဲတစ်ခုကိုကျင်းပနေကြတယ်။သတို့သမီးသတို့သားနှစ်ဖက်လုံးသောမိဘတွေကချမ်းသာကြွယ်ဝသူတွေဖြစ်တာကြောင့်မင်္ဂလာပွဲလာရောက်သူတွေကလည်းရွှေရောင်စင်ရောင်တလက်လက်နဲ့တောက်ပြောင်နေပြီးပျော်ပါးရှိမောတန်နေတဲ့ဆုညာနေကြတယ်။ကြောင်စင်ကသတို့သမီးလက်ကိုတွဲပြီးဧည့်သည်တွေကိုလိုက်လံနှုတ်ဆက်နေရပေမဲ့လဲ မြညာကခန်းစားမှုများနဲ့မှုံမိုင်းနေပြီးအသက်မပါသလိုဖြစ်နေတယ်။ဘာလို့လဲကွကြောနေမကောင်းဘူးလား။ဘာမှမဖြစ်ပါဘူးမိသက်သာ။ခေါင်းကြီးစီးစီးဖြစ်နေလို့။အဲဒါဆိုခဏတော်နာလေးကွကြောဧည့်သည်တွေကိုတတ်ထားပဲဧည့်ခံလိုက်မယ်။ကျုံစီညဏ်မတမညာဖြစ်နေကြတော့မိသက်သာအမေကိုခေါင်းကိုက်တယ်လို့ဖြေရင်းလူရှင်းရပန်းချံဘက်ကိုထွက်လာပြီးဆင်းလေးပူကနေဆေးလိတလိထုတ်ပြီးမိညိဖွာပြီးတယောက်တည်းအတွေ့များနဲ့ရှိနေတဲ့အချိန် မင်းကြိမ်စာတွေကိုချိုးဖောက်လိုက်ပြီမင်းအဲ့အတွက်ဒီနေ့အစပြီကြိမ်စာအသက်ဝင်ကြီးပြီဟင်ဘာတူလဲကျော်စင်အံဩထိတ်လန့်သွားတယ်ချန်တော့မီးအောင်တစုံတစစကြားရောက်နေရဲ့နေရာမှာအဝိမဲကြီးတကူလုံးလွှမ်းခြုံထားတဲ့လူတယောက်ကသူ့ဘက်ကအေးစက်စက်စကားတန်နေပြိုးလာတဲ့အတော့ကြောင့်ဖြစ်တယ်ကျော်စင်အဲ့ဒီနေရာကိုအလင်းအမှန်ပြေးသွားပြီအဲ့ဒီသူစီသွားလိုက်တဲ့အချိန်အဲ့ဒီသူကပန်းကြုံနောက်ဝင်းသွားတာကိုတွေ့ရလို့အဲ့ဒီနေရာကိုလိုက်ကြည့်တဲ့အခါ ပါစုဘာမှမတွေ့ရဘူး။ကျော်စင်စိစိဆဆပန်းချံအတွင်လိုက်ရှာပြီးမှလဲအဲ့ဒီနေရာကလူတယောက်မှရှိမနေဘူး။ကျော်စင်စိတ်ရှုပ်စွာနဲ့ခုံတန်းလေးတစ်ခုပေါ်ထိုင်ချလိုက်ရင်အဲ့ဒီလူပြောထားတဲ့ဇာတ်ရုပ်ကိုပြန်တွေ့ရင်တစုံတစ်ခုသတိရပြီးအနှဲငယ်ထိတ်လန့်သွားတယ်။ဟာဂျိင်စာဒေါ်နန်းရှင်ရဲ့ဂျိင်စာတဒေါ်စုံဒေါ်နန်းရှင်သူ့အပေါ်တိုက်ခဲတဲ့ဂျိင်စာကိုကျော်စင်တယောက်အခုမှသတိရမိသွားတော့တယ်။ ကျောစင်တယောက်သူမိဘတွေပေးစားတဲ့မိသက်ထားနဲ့လက်ဖွဲ့ရထားတဲ့အိမ်မသီးတန့်ခွဲနေကြတယ်။ကျောစင်တို့လင်မတိမ်နှင်းမှာအတူနေပေမဲ့လဲတစိမ့်တရန်ဒီလိုပဲဖြစ်နေကြတယ်။နှစ်ယောက်စလုံးလူကြီးမိဘဆန္ဒကြောင့်သာယူလဲကြပေမဲ့သူတို့ချမ်းသာအိမ်နောက်ရင်နွေထွေးမှုကမရှိဘူး။ကျောစင်မနေ့မိုးလင်းတာနဲ့အရက်တောက်နေပြီးနေဝင်မိုးချုပ်မူးမောက်တဲ့အထိတောက်နေတတ်တယ်လို့မိသက်ထားတယောက်ကတော့ဝင်းနေပါတီပွဲရှိရဆိုပြီးညစဉ်အပြင်းထွက်နေပြီးမနေ့လင်းကန်ဒီမှာပြန်ရောက်လာတတ်တယ်။ အဲ့ဒီလိုနေလာခဲ့တာသုံးလကျော်ခန့်ကြာမြင့်လာခဲ့ပြီ။ကျိုစင်ကနန်းချံမုံကိုနှိမ့်ညမပြသတိရနေရကြောင်းမိဖဖြောက့်အရက်ကိုသာဇွဖိပြီးတောက်နေရကြောင်းသူ့ရုပ်လဲသဘင်ဖူးရဖာရနဲ့မုတ်ဆိတ်ကျဉ်ဆွဲထူထူထောင်ထောင်လူကနှင်းတူတူနဲ့အရက်သမားလုံးလုံးဖြစ်လာခဲ့တော့တယ်။ဒီနေ့ညကျိုစင်ကသူ့ခန်းမှာရက်တော့ရင်းအတန်ငယ်မူးရလာတဲ့အခါသူ့သိမ့်စည်းထားတဲ့ဘောင်းကုတ်ထားတဲ့နန်းချံမုံရဲ့ပျတိကားကိုထောက်ယူကြည့်နေမိတယ်။နန်းချံမုံကိုပျတိကားရဲ့မှာ အပြစ်ကင်းစင်စွာပြုံးရွှင်နေရတွေ့နေရတယ်နန်းအကူမှားပါတယ်နန်းရေအကူရောက်ချမပြီးတော့နန်းစီကိုပြန်လာမယ်ပြောပြီးခရီးဖြတ်ပြီးပြန်မလာဘဲနေခဲ့တယ်အကူမှားပါတယ်နန်းရေကြော်စင်ကမူးလာတိုင်းအခုလိုမျိုးနန်းချမုံပကြီးကားကိုကြည့်ပြီးတယောက်တည်းရှာလေးအားလေးမူရည်တန်တဲ့စကားပြောဆိုရင်ငိုကျွေးနေတတ်တာညဆင်ညတိုင်းပဲဖြစ်တယ်ဟင်သွေးသွေးရီဘယ်အားလဲ တတ်တတ်ဘလို့ဖြစ်တာလေကျုံစင်တရားမူးနေတဲ့အချိန်တွေဘယ်စီရောက်ကုံမှမသိအန်အောထိတ်လန့်သွားတယ်။အကျောင်းကနန်းကြောင်မရဲ့ပ ཅ ီကားကိုကြည့်နေတဲ့အချိန်မှာပ ཅ ီကားတစ်ခုလုံးကသွေးချင်းချင်းနှီးလာတာကိုတွေးလိုက်ရတာကြောင့်ဖြစ်တယ်။အဲ့ဒီအတူသွေးဒီကပ ཅ ီကားကหนีတစဉ်ပ ཅ ီကားကိုခြင်ထားတဲ့သူ့လက်ကိုယူဆိတ်ကြလာပြီးသူ့လက်တွေကိုပေကုံနာကြောင်းဖြစ်တယ်။ကျုံစင်ကြောက်လန့်တကြားတွေးယူတွေးတဲ့နဲ့ပ ཅ ီကားကိုလှုပ်ပြစ်လိုက်တော့ ပ ཅ ီကားနန်းရန်ကိုထိမှန်ပြီးအောက်ကိုပြုတ်ကျသွားတယ်ဟာဘယ်လိုဖြစ်တာလဲငါအမြင်မှားတာလားမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးကျောစဉ်တယောက်ဝေဝဲမရဘဲထီအောင်ထင်မှားဖြစ်တော့ဆရာဘယ်အစပ ཅ ီကားရဲ့အနေစိတ်ထွက်လာတဲ့သွေးတွေကသူ့လက်ကပြန်ကြည့်တဲ့အခါမှာဘာသွေးမှာရှိမနေတော့တာကြောင့်ဖြစ်တယ်အဲ့ဒါကြောင့်သူပြစ်လိုက်တဲ့ပ ཅ ီကားအနည်းကိုတွားပြီးကြိလိုက်တော့မှောက်နေတဲ့ပ ཅ ီကားကိုမင်းရေးတေးနဲ့က ਾਇ ရင်လှန်ကြည့်လိုက်တယ်ဟင်ပ ཅ ီကားအတွင်းဘာသွေးမှာရှိမနေ သူအမြင်မှားကျင်းလာမူပြီးတော့စိတ်ထင်အောင်မြင်နေရလားဟာကျော်စင်ပကြီးကားကိုပြန်လေတင်းစီရင်းဆိုနာဖြစ်ခဲ့တဲ့အခြေအနေကိုအတင်းမှားနေတယ်လို့စိတ်ဖြီးပြီးအမှုပြည်တယ်လို့ဖြစ်သွားတာကြောင့်လက်ချံအရက်ကိုဆက်တောင်းနေတော့တယ်အတန်ကြာလာတဲ့အခါကျော်စင်တယောက်မူးရေရီဝေးလာတာကြောင့်အဲ့ရတစ်မှတ်အိပ်ပြောသွားတော့တယ်မိသက်သားတယောက်ကတော့ညအတော်နတ်မှပြန်ရောက်လာခဲ့သူမပါတီပွဲတစ်ခုမှာ ငယ်ချင်းမိတ်ဆွေတွေနဲ့ညနေအောင်ကဲပြီးတော့မှပြန်ရောက်လာခြင်းဖြစ်တယ်။ဟွန်းအဲ့တမှနေရှိတဲ့၍တောက်နေတာဘေးနှစ်တည်မလဲမသိဘူးအိတ်ကန်းအတွင်းဖယို့ဖယဲပလင်းကွေများပြန့်ကျဲနေပြီးမှုပြီးတော့အိတ်ပြော်နေတဲ့လင်းတော်မောင်စောင့်ကြည့်အောင်ကြည့်ပြောဆိုရင်အပြားပြန်လာပြီးတော့ချွေးအနှင်းငယ်ဆူလာတာကြောင့်ရီမိုးချိုးအဝတ်စားလဲပြီးတော့မှန်တိမ်ကုန်ရှိမှထိုင်လိုက်ရင်ရုပ်ပွန့်နေတဲ့သပင်းကိုပြီးတစ်ချောင်းနဲ့ဖီးတင်နေတယ်။အဲ့ဒီချိန်မှာထူးခြားမှုတစ်ခုကိုသူမသတိပြုလိုက်မိတယ် ပန်းထဲမှာထင်နေတဲ့သူမရဲ့ပုံရိပ်အစကခေါင်းဖိနေပြီးတရီမထားမိပြီပဲမှန်နဲ့မျက်နှင်းဆိုင်အနေထားခေါင်းဖိတဲ့အခါမှာတော့မှန်ထဲကသူမပုံရိပ်အစဇပင်းဖာရကြနေတဲ့မျက်နှတိင်းနဲ့သူမကိုစိုက်ကြည့်နေတဲ့မိမတယောက်ကိုတွေ့လိုက်ရတယ်ဟင်အမလေးသူမမျက်လုံးအကျောင်းသားနဲ့အဲ့ဒီမိမကိုငေးကြည့်နေမိတဲ့အချိန်အဲ့ဒီမိမကိုတပိုင်းကမှန်အတွင်းကနေထွက်လာပြီးသူမရဲ့ဇပင်းကိုဆွဲပြီးတော့လေဘင်းကိုညှစ်လိုက်တော်တယ် မိသထားကြောက်လန့်တကြားအော်ဟစ်နိုင်လိုက်ပြီးလေပင်အညစ်ခံထားရတဲ့လက်ကမြဲမြံပြီးတော့သူမလေပင်ကိုတင်းကျပ်စွာညှစ်ထားတာကြောင့်အသက်ရှူမဝတော့ပင်မျက်လုံးကြီးပြပြီးတအီအင်းနဲ့အသက်ရှူမဝဖြစ်နေတော့တယ်။သူမလက်နှစ်ဖက်နဲ့အဲ့ဒီလက်တွေကိုဖိရှားဖို့ကြိုးပမ်းပေမဲ့ဖိရှားလို့မရပင်သထားမျက်လုံးတွေပြာဝေပြီးခေါင်းများတယိမ့်ယိမ့်မူးဝေလာတော့တယ်။နင်းကြော်စင်းနဲ့ဝဲဝဲနေပါ။မနေရင်နောက်တခါဆိုရင်နင်းကိုအေးတက်ပြစ်မည်။ ငါပြောတာကြလား။ {"text":" ငါပြောတာကြလား။ "}{"text":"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 {" ထနာအကြာမှန်အတွင်းမရတည်းလှမ်းကြည်လိုက်တော့မှန်ထဲမှာဘာဘူးမှရှိမနေတော့။"သင်မမကြင်တတ်နိုင်စွာနဲ့တကံလုံးလှက်ပက်ရှာပြီမဲ့ဘာဘူးမှရှိမနေဘူး။ဒါပေမဲ့သင်မရဲ့လေပင်ကတော့အခုထိငာနေနေတယ်။အမြင်မှားခြင်းမျိုးမဖြစ်နိုင်မှန်းသင်မကိုယ်တိုင်သိနေမိတယ်။"အဲအကြောင်းအိမ်ပေါ်ကနေခမန်းခနဲကားတော့ယူပြီးပြေးဆင်းသွားပြီးတော့ကားဆက်နိုးပြီးသင်မရဲ့မိဘအိမ်ကိုထွက်ခွာသွားတော့တယ်။ညာကမူးမူးနဲ့အိပ်ပျော်သွားတဲ့ကြိုးစင်တရာမနဲ့နေမြင်မအဲ့ရနိုးလာခဲ့တယ်။ တရင်တော့ကတိတ်သိနေပြီ။သူမျက်နာတည်ရေမိုးချိုးပြီးတဲ့အထိမိသက်ထားရဲ့အရင်ရောက်မတွေ့ရအောင်။ညကမိသက်ထားအိမ်ပြန်မအိပ်ချင်းဖြစ်မဲလို့ကြောဆင်တွေးနေမိတယ်။သူညကတောက်ထာရများတာကြောင့်တမ ial တစ်ခွက်ဖြောလိုက်ရင်အောက်ထက်ဆင်းတာကဲ။အေကန်နဲ့ထားတဲ့ဖုန်းထဲမြည်လာတာကြောင့်ဖုန်းကိုကောက်ကန်လိုက်တယ်။ဟယ်လို။တားလား။မိမိပါ။အိမ်ကိုအခုချက်ချင်းလာခဲ့။ဒီမှာတတ်ထားမိသားရေတော့တတ်ထားကိုယောက်နေတယ်။ဟင်။ဘာအရေးကြီးကိစ္စရှိလို့လဲမိမိ။ တဒအ мян ပြန ouais ်လ10ာခဲ့ပါ။တယောက်ရင်အเจ้าဆုံးတိရလိမ့ Haha, ်မယ်။ဟုတ်ကဲ့ဟုတ်ကဲ့မိအခုချက်ချင်းတွန်းလာခဲ့မယ်။ကျော်စင်ကသူ့အမေရဲ့တကြီးဖုန်းခေါ်ခြင်းကိုဘယ်အเจ้าဆိုတာတွေးလို့မရဘူးဖြစ်နေတယ်။တထာရောတထာမိဘရောအိမ်ရောက်နေတယ်ဆိုတာကြောင့်ဘာဖြစ်မှန်းမသိဘဲကျော်စင်စိုးရင်သွားမိတယ်။ခြံထဲမှာကားရက်ထားပြီးအိမ်မေါ်တက်သွားတဲ့အခါမိဘနှစ်ပါးအပြင်မိတ္တထာမိဘများအိမ်နာငူလျနေတဲ့မိတ္တထာကိုပါတွေ့လိုက်ရတယ်။ဘာဖြစ်နေကြလဲမေမီ။မေမီရောသမီးပြောပြလို့သိပြီပီ။ တမီးကမင်းကိုကြောက်ရှင်းကျင်တယ်လို့ပြောလို့တာ။တန်းလာအောင်စောင့်ဖို့မနှဲချုံဖို့ပြောထားတာ။ဟင်?ဘာလို့လဲတထ။ကျွန်စင်ကဘာမှနားမလည်စွာနဲ့မိသက်ထအောင်မင်းမြတ်လိုက်တယ်။"ကျမအခုအသက်အန်ရနေတယ်၊တုံနေရပြီကိုကျွန်စင်။"ရှင့်ရှုတ်ထားတဲ့အရှုတ်သေးကျမတစားကံအဖြစ်မခံနိုင်ဘူး။"တထ၊ကျွန်တော်နားလည်အောင်အစားဆုံးတစ်ချက်ပြောပြပါ။ကျွန်တော်ဘာမှနားမလည်ဘူး။""ကျမဒီတည့်ရက်နှစ်ရက်အတွင်းညာအိတ်ပြောတာနဲ့အိမ်မဆိုးတစ်ခုမှတ်တယ်။အိမ်မထင်းမှမိမတယောက်က ကျမကိုမကြင်မနှက်ကြည့်ပြော့ရှင်အနားမှာမနေဘူးထွက်တာကိုကြိမ်မောင်းပြောတယ်အဲ့ဒီအိမ်မက်ကပဲညတိုင်းမှက်ခဲ့တာကျမစိတ်ဆွဲပြီးမတ်တည့်ထင်းနေခဲ့တာအဲ့ဒါမနေညကျမအထင်မှားသွားတယ်ကျမကမိမတ်တရမနေရတတ်ဖို့လို့တဲ့ဟင်ဘလို့မိမတ်တတ်ထားကိုတတ်ဖို့လောက်တာလဲ။ နှစ်ဖက်မိဘများဝမ်းဝွဖြံပြီးကြာပြီပဲလေမိသက်ထားတယောက်ကတော့ခါခါတီးတီးငိုရွညင်းဆန်နေရကြအောင်ရှိနေခေါ်ပြီးကွာရှင်းလိုက်ကြတော့တယ်အဲ့ဒီကိစ္စအတွက်ကျော်စင်ကတော့အပျော်ကြီးပျော်နေမိတယ်မိသက်ထားပေါ့ချစ်ခင်ဆုံးမချင်မှရှိပဲသူစိတ်ကနန်းချောင်မုန်းကိုနေညာမပြတ်တရီရနေရအောင်ဖြစ်တယ်တန်းအထုတ်ပိုးရည်နဲ့베သွမ်းလို့လဲမိသက်ထားနဲ့ကွာရှင်းပြတ်စဲပြီးပြီမို့အိမ်ပြန်ပြီးအင်တလုံးကိုတော့ပိတ်ပစ်ပြီးတော့အထုတ်ပိုးများတွေပြီးပြန်လာတဲ့ကျော်စင်ကိုကြည်ပြီးမိဘနှစ်ပါအထိတ်လန့်တကြားမေးလိုက်တယ် ကျွန်တော်ဖေဖေနဲ့မိမီသဘောဆန္ဒအရမိသက်ထားကိုမချစ်ပေမဲ့လက်ထပ်ခဲ့တယ်။အခုကတော့သူကပဲကျွန်တော့ကိုကွာရှင်းသွားပြီ။ဒီဒီချိန်တော့ကျွန်တော်ဆန္ဒသဘောအရနန်းနဲ့ပေါင်းဖက်ခွင့်ပေးပါဖေဖေနဲ့မိမီ။ကြောစင်းမိဘနှစ်ပါခွင့်ပြုတယ်လို့လည်းမပြောတားမြစ်ခြင်းလည်းမပြု။သူတို့ကြောင့်သူတို့စီမံမှုကြောင့်အခုဆိုရင်အဆက်တကွဲဂျူးနေလင်မယားကွာရှင်းပြေစေမှုဖြစ်ကုန်တာကြောင့်နှုတ်ဆက်နေကြတယ်။ကြောစင်းအထုတ်ပိုးတွေကိုချပြီးမိဘနှစ်ပါကိုရှေ့ကူကြောလိုက်တော့တယ်။အဲ့ဒီချိန်မှာ တော်နန်းရှင်ကသူ့အခန်းမှာတယောက်တည်းအောဟစ်ငိုယိုလိုက်အတန်ကြာရင်မောလိုက်နေရှိနေတယ်။အခန်းအလယ်မှာတော့အလောင်းတလောင်းရှိနေပြီးတိုက်စုံးတာရှက်အနှင်းငယ်ကြာနေပြီးဖြစ်ဟန်တူတယ်။အပုပ်နတ်များထွက်ပြီးရုတ်ပြတ်စင်းပြတ်အနေထားတော်ရှိနေတယ်။မြေးလေးရဲ့အဖွားဘွားမှာတူးတေသသွေမျိုးတွေးတာစရာဆိုလို့မြေးလေးတယောက်ပဲရှိခဲ့တာ။အခုတော့တစ္ဆာမရှိတဲ့ယောက်ျားတယောက်ကြောင့်ကုကူကူအဆုံးစီရင်တွားရတယ်လို့နန်းကြောင်မွန်က ကျောဆင်းပြက်မလာမှန်းသိတဲ့အခါစိတ်အနာကြီးနာပြီ။သူမကိုသူမအဆုံးစီရင်သွားခဲ့တယ်။တုံနှန်းရှင်တယောက်သူမရဲ့အလောင်းကိုမြေမမြုပ်ဘဲဒီအတိုင်းထားပြီးတော့နေနေညညနန်းချမုံရဲ့အလောင်းပေးမှာစကားပြောလိုက်ငူလိုက်နဲ့ဘဝမှာတူးရင်းတွေ့တာစရာမြီးမာလေးတည်ဆုံသွားတဲ့အွန့်စိတ်နှလုံးထိတ်ခိုက်ပြီးယူသွက်သွားခဲ့ပြီးငါတို့ညီဖွာနှစ်ယောက်ရဲ့တာယာနေတဲ့ဘဝကိုဖြစ်စည်းခဲ့တာဟိုကောင် နေကြိမတီတစ်စာမရှိဘူးငါနဲ့ငါမျိုးတေ껠껠ရသလိုနေနဲ့တေစီရမယ်ໂດနှန်းရှင်ကโจซင်းကိုရည်ရွယ်ပြောဆိုပြီးသူအစီမှန်ထားရအယူကောင်းစင်ပေါ်ကိုရှောက်သွားတယ်သူစင်ပေါ်မှာတထွားခန့်အရှိရှိတဲ့တစ်သားလူရုပ်လေးတစ်ရုပ်ကိုကောက်ယူလိုက်ရင်ခန္ဓာကိုယ်နေရာနှံ့မှာအင်ဂျီတည်းတည်းဖြဲထားတဲ့အဝတ်တခုကိုပတ်ထားပြီးခေါင်းနေရာမှာစင်ပေါ်ခွက်လေးအတွင်ကစာပင်သုံးလေးပင်ကိုတစ်စင်းနဲ့တက်လိုက်တယ် အဲ့ဒီနောက်စင်ပေါ်မှာသွေးနဲ့ရေးဆွဲထားတဲ့6000ကျဲအလင်းမှာအရုပ်ကိုပလတ်အနေထားချလိုက်တယ်။ဒွန်နရှင်လက်အတွင်သွေးခွက်တစ်ခွက်ကင်ပြီးညလုံးကိုမှုတ်ပြီးတော့ပစက်သားတလုံးလုံးနဲ့တီတူရွ့ဆုံနေပြီးသူ့လက်အတွင်သွေးခွက်ကသွေးတွေကိုအရုပ်ပေါ်လောင်းချလိုက်တော်တယ်။ဒွန်နရှင်ကလူသားမောကာတာကိုရွ့ဆုံနေခြင်းဖြစ်တယ်။သူအုံပြုထားတဲ့အရုပ်ပတ်ထားတဲ့အဝိစာကကျောဆင်ဝိတ်ခဲတဲ့အင်ဂျီဟောင်းတစ်ထည်ဖြစ်ပြီးတော့ အရုပ်ကောင်းပေါ်တက်ဆင်းထားတဲ့သပင်းကကြော်စင်ရဲ့သပင်းတွေဖြစ်တယ်။ဒွန်နှင်းရှင်သွေးခွက်အတွင်လောင်းချနေတဲ့သွေးတွေကုန်သွားတဲ့အခါခတူတူယွနေတဲ့ဂါတာတို့တိခနေရွှင်လိုက်တယ်။အဲဒီနောက်မှာတော့ဘေးမှာချထားတဲ့ညောင်ကိုကောက်ကင်ပြီးအရုပ်ရဲ့နှလုံးသားနေရာကိုညောင်နဲ့အားကုန်ထိုးချလိုက်တော့တယ်။အားမိမများကိုကတော့ပြီးလှည့်ထွက်လာတဲ့ကြော်စင်တယောက်ခြံဝင်းရဲ့အရောက်မှာဘေဘဲရှင်မထရီယာစူးခင်းတဲ့တစ်ချက်ခန်းစားလိုက်ရပြီး นานาจิงจิงอ่อပြီးတော့ခွေခနေจ๋าတော့တယ်ဒါဘာလို့ဖြစ်တာလဲအမလီကျမတို့တားလေးဘာဖြစ်တာလဲမသိဘူးကိုဘမော်ရေဒါအာတင်ထားနော်ဖီဖီတို့စေးုံကောင်းဆက်လိုက်မာအာတင်ထားဒါလေးတားလေးအာတင်ထားကတားရေဖီဖီတို့စေးုံသွားနေပြီအာတင်ထားနော်ကျော်စင်ရာတူမိဘတွေပြောတဲ့စကားကိုနားထဲမှာမကြတော့ဘူးစကားတန်တချို့ဟာကြားနေတော့တယ်မင်းချိန်စားတစ်ခုကိုလက်တင်ခံထားပြီ တီနိုင်ပါစီလို့ငါစုတောင်းနေ။ဆုံးကဝေတယောက်ရဲ့ဂျင်စာကအကျူးတရောင်မှုမရှိဘူးလို့မင်းစိတ်ထဲအတွေးဝင်နေနေကမင်းဒုက္ခရောက်တဲ့နေပဲ။ကျိုစင်ကဂျင်စာကိုချိုးဖောက်ပြီးနန်းကြောင်မုံကိုပြစ်ပြီးတော့မိသက်သားကိုလက်ထက်ခဲ့တယ်။အခု तू ကဆုံးဂျင်စာတစ်ခုရဲ့ချိုးဖောက်မှုပြစ်ဒဏ်ကိုခံနေရမှန်းသိလိုက်ရတယ်။ကျိုစင်ဂျင်းနဲ့ဆိုပဲရရဲ့ပြုံးလိုက်တယ်။သူ့ရဲ့မျက်လုံးထဲမှာတော့နန်းကြောင်မုံတယောက်သူနဲ့တွေ့ဆားပုံစံတိုင်း တိုပန်လေးတွေကညှုတ်ခွေပြီးခေါမပေါ်မှာပန်ပြီးအလှဆုံးပြုံးပြီးတော့လက်ရခေါ်နေတယ်။ကျော်စင်းလေးနန်းချံမုံကိုပြုံးပြပြီးနန်းချံမုံထန်းပြေးသွားလိုက်တော့တယ်။ကျော်စင်းမီခင်ကသူ့ရဲ့ရှင်တွင်နဲ့ဆက်လက်ကြားလာတဲ့တားဖြစ်သူရဲ့အလောင်းကိုဖတ်ပြီးငိုကျွေးနေပြီးကျော်စင်းရဲ့ဖခင်ကတော့ကားကိုဘေးမှာရပ်ပြီးတော့မျက်ရည်ဖြန်ပြိုင်ကြားလျက်ရှိနေတော့တယ်။ကျော်စင်းကတော့အဲ့ဒီအကြောင်းအရာတွေကိုမသိတော့ဘူး။သူ့နဲ့နန်းချံမုံကတိုပန်လေးတွေချားမှာပျော်ရွှင်စွာနဲ့လက်တွဲလျှောက်လန်းသွားကြတော့တယ်။ စလန်လေးကတော့ဒီမှပဲပြီးဆုံးသွားပါပြီ။နားစင်ပေးကြတာအလုံးမဲ့နှိမ့်တတ်မယ်လို့မျှော်လင့်မိပါတယ်။နားစင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။